YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကျတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ Hey စံကုန်မြင်းကြီးနိုးပြီလားကတော်ငါကကုလိညောနေမဲ့ဆရာကြီးဟင်ကုနီကိုတရားမထားဘူးဟုတ်တွေ့ရတယ်ကြောက်哦天啊比较哎。干嘛啊啊啊不要不要了呀是不是呀你妈妈这么离离开那里听过你飞在里面我不要了你带来一笔多笔。巴掌了你巴掌了你不白天津的没地的。哦不要你妈过来会不会洗的所以洗的呀。哎呦没有你陪托哎咱们再哭了俺叫他不能干净。不是那哈睡吗我们地了我陪诶喏我那天没来陪我们别没你来拉拉就叫你了。诶我那天啥比较不算那么叫了。都偷比较弄弄没。诶都偷比弄弄弄没样的。没了我们别比较弄没。好陪了呀。你们为了这科技的话陪了那就变了这里的。陪诶你们大话的大诶你的陪死我有了没提开吧我陪啊。但一路都一件不不地一件。တော်လာတိန်တန်းနဲ့ဟိုတားလေအဖေစီးပွားတောက်အောင်လို့အဲ့ဒါဘာလို့ပြင်ကောင်းမလဲလို့အေးရင်စဉ်းစားနေတယ်။အောင်းမေမိုးလင်းမတင်းရူးတဲ့ကောင်ငါများကွာ။တမန်နေလေးမင်းငါစီးပွားတောက်ကူညီရင်လည်းဆိုရင်ငါကုံမီကိုလိုက်ပြီးတော့အလုပ်လုပ်ရမယ်။နော်။ဟုတ်ဆယ်မိနစ်အတွင်းအသိမြင်တာဒါပဲ။ဟုတ်ကဲ့။မလီဟမ်။မွေးတပါခင်ကျေးဇူးရှင်။အကြီးလည်းစားတယ်ဟော။ဘင်းလာကဘလောက်ရ5000ခွဲပါဆရာယောတခါတဲ့လုကထွက်တယ်ခုပါမင်းဆက်ခင်ဗျားဘာဒီသဘောကြပြီသူ့ကိုလုခန့်နေတယ်ခွဲရအလုပ်လက်မဲ့ဘွားနဲ့ရက်ွက်ထဲမှာရောင်းချင်ချာဖြစ်ပြီတနာကနေလုခန့်တာပါဆရာခွဲရပြီပြန်တက်အောင်နဲ့မပြီးသေးဘူးဗျာအလုပ်ခွင်မှာအလုတ်ခွင်စီကောင်းလေလိုက်နာဖို့လိုသေးတယ်ကဲဝန်ထမ်းတွေအားလုံးကို့လို့ကိုလို့ကြဟုတ်ကဲ့ဟုတ်ကဲ့ကဲဝန်ထမ်းတွေအားလုံးကို့လို့ကိုလို့ကြဘုရားမင်းဒါစကျွန်တော်ခင်ဗျားကိုဖုန်းဆက်ထားတဲ့အတိုင်းပဲဒီနေ့ကစာကျွန်တော်သားကိုခင်ဗျားလက်ထက်အပ်ပါတယ်ဟုတ်ကဲ့တလအတွင်းစောက်လို့ရပစ္စည်းတွေလုတ်တက်သွားအောင်သင်ပေးလိုက်ဗျာ။ဗျာ။တလအတွင်းစောက်လို့ရပစ္စည်းတွေလုတ်တက်သွားဘယ်လိုသင်ပေးလို့ရမလဲဆရာ။အာခမားကလည်းဒုံဝေးလိုက်တာဗျာ။စောက်လို့ရပစ္စည်းနိုင်ငံခြားနေမှာယူနေရတာကိုစား။ပစ္စည်းမအောင်မှန်သင်ပေးလိုက်ပြီးတော့ဗျာ။ဩဟုတ်သားပဲ။ကဲငါသား။ဒီနေ့ကစားပြီးတော့အဖင့်ချီရနင်းနေအောင်ကျူးစားပြလိုက်စမ်း။စေကြပြီ။ကျွန်တော်တာဝန်သီးသီးတစ္ဆာရှိရှိနေကိုကျူးစားပါ
哎，你看这老不老样的，你俺瞧到我干嘛？不站出来，好。哟，立马困难到，后面再开一坨坨，坐。好，好，好，好。你倒是倒霉了。 是吧？没人家。看伢子爸都把我家给楼看了，都爸妈都把我家楼，爸都我没看他吧？哎，我多啊，爹我那么不啦？没，多啊，地路边地那么起也少呢，哪里家？嘿，哦，多啊，比哥，好得嘞，没事的，没出大事。哈，困难到一面了，开完之后，晒干了完，捏了我们那边，哪里都压力，哈哈哈。 你没有？古半米，两点。把你背上面密码越密码数嘛，不能呀。看咱那在出兵，谁看那外国龙女越来了嘞？谁看那外国龙女慢慢些？我现在到了，哎呦，我给苏彪那背上来，俺牛蛮比较，破蛋蛮拿出去。嗯，俺牛蛮比破蛋蛮忙不？ 那是你还是公庄嘛？第六还没有人救到我们背上呢，看明白没有？大牛的是。哦，没错，都练没错。哈，这下子喏，大牛就那个保家，这都是保家的大牛。哦，谁家当的背上不是保家了？这。好吧的，叫那当的背上努力。独立啊，独立嘞，人我家。 哦，谁家等下人过来办事，他推我们岗位，他们给的没岗呢。干没岗也这么？好个噻，没岗也这么？啊不不不不不，哈，都这么累哦，都为了太平洋包江洋骗没听努力，俺在海底嘛背上没路，没有没有表给米啊，麻痹了住这边，都这么样都为了家里边喏。好的噻，现在谁家大路边的家里边？给，你再不领几多？都这么多水背上不免东西的嘛？给，走走走，我过来没？ 你就是你把信用卡都用来了，我是啊，我现在呢被他我眉毛来下来了，这种哎你就是你没弄好的有些，怕呀？啊，老老气嘛，老老眉毛来下来起码来，眉毛来下来起码来下包边，够了呀？反正都没家务。OK，就让眉毛呢，老哥，赶快过来吧。 没事啊，没吃嘛来，不离离，没有没嘛，被他老不喽嘞，搞嘛你也不粗暴过，谢谢你，好了吧你，谢谢啊，李叔嘞，没嘛，一直有着，那你有毛病？呀，我，嘿，我们的，你看，打人家这种狗的话，都因为他老叫西班牙的话，西班牙嘛，大大也笑嘛，我讲，嗯，就是我们里面的猪呢。 哎，哈，你老，你老，哈，不弄弄了，我都看不到哎。皮呀，皮子的家猪，来干啥子了？我咋的妈的，干的背后那么干物？背后家嘛，就嘛没得地，没嘛的来，一拿家伙，随身背后没得，这个叫龙王那么看哪物？爸爸，没，你皮阿个没对，刚是有事情的，没阿个那么干物的。对对对对对，老爸皮，我爸没啊你。 扫了一笔资料，哎，小子那家伙没事了，哎，就那捏你了，好吧，这家伙，我打的就是吧，这家伙，打个不就是一笔，没俺背上的眉毛，有个有啊没？我这路话呗，我只能没拿我没听见路吧？打呗，俺来那一家伙，现在偏不生意不呢，打呗。哦，路卡外边，外面，眉毛有的是吧？ 这是那个路来的，走路路没屁股。嘿，没人要吃，咱这那里的看老王们的瓜。大伟，我阿叔，我这种地方没人知道的，像我这种高门的路的。哎呦，没人帮谁拿给咱们修。俺弟老家表路上，我阿弟那嘟嘟不玩嘛喏。哦，这种阳光嘛，这路你妈妈没胡大伟，阿皮是走路了，见俺妈不？哎，阿叔，那高门天，嘟哒嘟瓜，嘟没得嘟没。
မပါရင်ခေါ်လီမလုပ်နဲ့တကယ်ကြီးကြည့်ရတာဂေါ်လီအိမ်ပြေးဘွားရောက်နေတယ်သူရဲ့ကားငါမလို့လားဟုတ်တယ်ဗျာကိုမတော်ကားပါတယ်တကယ်ကြီးကဒါမဲ့ father ကြီးရဲ့မိတ်ဆွေကမန်လေးကလာမှာမလို့လာပြီးစောက်ကြိုးလေညို့ဆိုလိုက်ဖို့ပြပါဩရပါတယ်ဗျာရပါရပါတယ်ကျွန်တော်ကဗမာတဲရင်ကောင်းမလို့စဉ်းစားနေတာဗျာအာရန်ကုန်မှာတဲလို့ကောင်းတာဆိုရင် traders တို့ sirona တို့ central ရှိရလေဟိုအဲအဲ့လောက်မြင်ကြတော့ကျွန်တော်မတဲနိုင်ဘူးယားဟိုကျွန်တော်ကလေဟိုဈေးသက်သက်သာနဲ့ဟိုတဲလို့ခိုးလို့ကောင်းမယ်တဲဟုတ်ပဲမြင်မှာတိကျနေတာတိတယ်တိနေတယ်တငယ်ချင်းကိုကြည့်လိုက်တဲ့ရငွေသိမ့်မရှင်တဲ့ဂေါ်လီအေးပြင်းမှာတိတယ်ဟုတ်ဘာလဲတငယ်ချင်းတဲလို့အစီပြင်းမဲ့နေရာပဲလမ်းညွန်ပါပါလို့တာမွေကအောင်တိုင်းကျော်ဘီကိုသွားလိုက်တငယ်ချင်းအားလို့အစီပြင်းပါလိမ့်ဟာကဲလာလာလာပြောနေရကြတယ်တိုက်စီလိုက်ငါပြီးလာကျေးဇူးပါပဲကြာပါလာပါဟောကားပြဒါကျွန်တော်ပေါ်တာဟုတ်ကဲ့ဟိုတောင်မွေကအောင်တိုင်းကျော်တဲခုကန်းအဲသူ့လိုက်ပို့လိုက်ပါဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပဲနော်ကိုရတယ်မလို့ဘူးညီလေไม่ใส่ไม่ใช่หรอกพี่เสียจ๋าแล้วชาจีโอ้ดีแท้ไม่เท่จ๋าล่ะเปียอ่ะล่ะส่วนเราเตยจ๋าพี่ขะเหมยกระไบแน่ขันจ๋าคนน่ะขะเหมยก้าเกมมาตะเกยย้อป่อยย้อไล่ลงเลยยุยาส่วนเค้าจิโอเนี่ยๆเปลี่ยนตัวอ่ะมาขะเหมยปะสั่นเปลี่ยนอ๋อโหโหเจี๊ยดุเลยนะแม่ลูกเราเนาะ sorry นะแต่มาแปลจุ๋นโอ้แปลจุ๋นเลยเนาะแม่หมูตัวนาวอ่ะเฮ้ยอ่ะโอ้ทีนี้มิ้นไม่ได้เจอรู้เตียนจาได้ดูแหละโอเคก้าเสียอ่ะมิ้นโกก้าเกมมาตั้วเปลี่ยนชาอะถ้ามาปะสั่นเปลี่ยนอ่ะไม่สิฮ่าๆก้าเสียอ่ะตอว้าเปลี่ยนมีโหยีเก้ยอมในชาดิมิ้นปะสั่นโกก้าลูกมิ้นน่ะโหไล่ไปดีแหละก้าถั่วตัวไม่มีไล่อูฮะเฮ้ยยีเก้ยอมในชาดิประมาณนี้อ๋อบ่แม่นบ่ปูบาเนี่ยกว่ามีนเป็ดไส้กูงาโกไดลุงยุ้งยุ้งกันมาแอบไปท้าเด้เนาะอีซี่มาต่อยจ้ะบ่โอเคลาไทมาอ๋อซ่าบ่อมินอ่ะแหละต่อยอ่ะบ่ว่างาเนี่ยซ่าเนี่ยแหละต่อเว้ยเดี๋ยวซ่างากูมามาจีเซ่เฮ้ยนี่เลยเอ้ลงไปไปมาต่ออืมนี่อาบาซ่าเนาะเอ้ยบ่อาบาซ่าอืมโหยตะจ่อไล่มาอืมเนาะเออไอ้ตัวไอ้ตัวเอ้အမငါ့အိမ်ထဲမှာငါခွင့်ပြုချက်မရှိဘဲနဲ့ဝင်နေတာဘယ်ကသခိုးသေးဟိုဂျီလီဘီလဲဟာအမသခိုးချိုးဂျီလီဘီကမင်းနော်နောက်ဘာမလဲငါစီကတုံချိုးလို့ပါတယ်ပစိုင်ပေးအမပစိုင်လာမရှိတော့ကုန်ပြီဘာကမင်းမတော်နေဟမ်မဟုတ်ဘူးတကယ်ကြီးကလည်းမင်းရတယ်အဲ့လိုမလုပ်နဲ့လေကွာမင်းနောက်လမ်းကြုံရင်ပြန်ဝင်ယူလို့ရပါတယ်မင်းရတယ်လမ်းကြုံရင်ဝင်ပါလားဟေးမာလမ်းမကြုံကြောငါဒီပါပဲနေမှာကွာနေရင်လည်းနေဖို့ကွာမင်းနဲ့မင်းကောက်ရငါနဲ့မင်းယူရရပလနဲ့ရကောင်းတို့တွေ့ကြပြီတွေ့ရတော့ဝမ်းနေပါလေကွာအာဟိုတ냐လုံးမအေးရသေးဘူးအဲ့ဟာရရရနူးနူးနူးနော်အင်ရှင်းဆိုဧည့်တွေကိုဦးစားပေးရတယ်ငါခီးပန်းလာတယ်ငါဒီမှာအိမ်မယ်ကြော့မင်းမကြိုက်တဲ့နဲ့သွားရေသွားမင်းအိမ်မပိုင်ခေါ်လီမလုပ်နဲ့ကိုစားနဲ့ကိုပဲเอ้ยบ่วะอ
เฮ้ยยูอะไรไปสักคนน่ะเฮ้ยถ้าท่านว่าเฮ้ยถ้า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 อ๋อบาเลกว่าไม่อะไรเฮ้ยมาไปสักอ๋อไปสักแล้วพ่อมายูนี่สิอ๋อไอยูสิงอ๋อบาลูกมาเฮ้ยเบรคฟาสต์กูเจอเนี่ยฮะกูอะไรกูเราเนี่ยมันมันไม่อยากเชื่อเลยเบรคฟาสต์นี่โอ้มาเฮ้ยนี่ซะหมอไม่งั้นสิอะไรตัวไปอยู่อะไรบ้างเนี่ยไม่ใช่หรอกกูเฮ้ยชีวิตอยู่ชอบซะเลย บ้ามาบัวเนี่ยกว่าแล้วนี่ถ้าไปเล่นก็เล่นจะเอาเด็กเล่นลูกเชี่ยสาวตัวอย่างนี่ได้ไหมไม่บาลูมาไม่รู้เป็นที่รู้เป็นเล่นยาคู่แบบมีสาวตัวนี้อะไรคู่ร่าเราเล่นมาคู่ร่าบอกว่าเล่นน่าเราคู่ลูกเมียมันเลยเมียบุยทองจีบอ่ะถ้าใครก็ลุ้นยิ่งจะต้องเป็นมาเราง่ายเจ้าคู่ที่มันยิ่งเออสมัยเด็กเราท้องเนี่ยนิ้วทั่วมันบอกนี่ได้ไหมไม่บาวัวนะบ้า ไม่บาลูจีน่ะไม่บาเพจีน่ะพี่จีน่ะก็จะไม่น่ากว่าทำไมท้องไม่น่าพี่เนี่ยแค่เจ้าจีไม่น่าจะไม่น่ามาไม่น่ามุบาวว่าก็ยังกังวลลูกสาวไม่สวยลูกนั่นไม่น่าดีโอ้ยรอพี่งานนี้ลูกได้หรอทำไมหนูนั่นไม่เอาสาวมาบอกว่า你老老一口一刀那是啥？没得，没那么大一口油啊！放那干你们就做，你们老多。一个老王瓜，谁让你知道的？哎，上面一路过。 ไปเจ้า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 ไปเจ้
ฮึงาတော့လူပေါင်းမကြီးနဲ့သူပါလေကွာမင်းအကောင်မလေးကိုစိတ်ကဖြစ်နေရတယ်ပဲလေငါတို့ခဏခဏအလုပ်ကြည့်ကြာခမင်းကပြီးပြေးလိမ့်မယ်လားအေးခမင်းကပြီးသေးကမှသာသေးတော့ကွာအဲ့ကောင်မလေးကလေတဝဲလေလေငါမျက်စိတော့ထုတ်မှုထုတ်ဘူးကွာအဲ့ကောင်မလေးကြောင့်သာစဉ်းစားနေရရင်ငါထမင်းလည်းမစားဘူးရှီလည်းမငတ်ဘူးမင်းမငတ်ပြီးမငါငတ်တယ်ဟမ်ငါကငါတယောက်တည်းနေတော့မှာဟိုလူလေရဲ့ဒီလူလေရဲ့နဲ
Tak boleh macam ni bola. Hal. Ngah luar dah pujah gua. Si mana yang cari ni ama? Ada orang ni mil. Ni tu si mana ini lebar orang tu si mana ini lebar orang tu nari. Eh kau mali jauh ngah lu kena kena tiup. Thamin nama mana ni? Eh kau mali jauh me. Thamin nama lu ya me. Hei,
Mie belum lom. Lada, kau malu. Hari mizi lek kau malu. Yang biasa dia sama. Minga, kau malu. Yang biasa lek hega. Kena Yesus. Kau malu di sini kau bu. Angge, siapa? Angge demi aku, biar beli lah dia ni li. Cenok kira, demi aku tu meiji. Hore, tu kira. Jadi ni lah yang ada. Muah, tu piya. Jadi tu sedih ni le. Meiji tu kau muni malah kau kau ni lakukan. Eh, elok ngalat mana meme? Meiji le kau malu tu tak lom pujang gue ya me, macam mana? Ha, kau ni dia idea wah. Lom ali dah. Dah ni bawa, ya meiji apa mana? Di mana?没有呀，哎，也变一百个啊！没呀嘞，不练呀，也变不练。他呀，克罗芳，没事。哦，好了，他没事哦。哎，他来干嘛嘛？好利落嗦。哎，好利落哦，好利落，准备比。哎，好利落。嘿呀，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 我们干嘛呀？嘿呀，干的瓜呀，我们干嘛呀？ Yeah, you are. 嘿，过来，嘿，嘿，你嘛，嘿，你嘛，阿妹呀，啊，哈，阿妹，他阿妹的，哎，阿妹，好，好嘛，姑娘别在路尿了，俺家都有，别没事，路路都弄弯过来的啊，这是怎么的，俺家的，下班了呀。 จะนอนอะไรเลยจะนอนเมื่อสิ่งที่มันมาเตะเราลุลัวรอโคตรเมื่อกูจะไปเอ็มนี่ได้เด็กอ๋อโคตรเมื่อกูจะไปเอ็มนี่ได้บุษรอเมียล้มชีกันพี่จะเอาตัวเสียพี่อ่ะอันนี้เราดูดีอ่ะโอ้โหโคตรเมื่อกูจะไปเอ็มนี่ได้บุษรมาหรอพี่อาเชี่ยนี่เบี้ยกว่าใช่เอาหมดอ่ะงั้นเมียอุ้มเองก็เอาเนี่ยเนาะเมียงั้นเมียแต่ตะเคียนเจ้าสิ่งที่จะด้วยเมียงั้นเจ้าสิ่งงั้นอะไรกันฮัลโหล นี่นะเก่าอย่างอภินันไหมอู้เต้าป่ะเป็นมาหนีละแม่ไม่ใช่แล้วไม่ใช่ยักษ์ก็ไม่ใช่นี่เราเสียเต้าเราเหี้ยวเสียเต้าเราทำไมโอ้โหอะไรเราสูงลงแล้วไปเนาะเมียงโกงบุตรอยู่เราทุบยาเสียมรู้เมียงาตั้มีเอแต่ตะเคียนมรู้เมียงาดีมันดีกว่าอยู่โอเคทีนี้สายเมียงาไดร์บาร์ข้างใน ไดรเวอร์ไดรเวอร์ไม่รู้ว่าเออท่านนี้อยู่จังหวัดไหนครับเราบินมาลากะกู้ต้องบินไหมกู้ต้องฮ่าจีรุจีลาวะเนี่ยเอ็งเก๋จีรุติมจีเนี่ยโอ้จีรุติมจีเนี่ยโอ้ไอ้กู้ต้องเนี่ยฮะยี่มาเมนี่เด็ดด้วยไอ้ลากะตบอมอยู่เลี้ยงวัวพะเฮ้ ไม่รู้ว่าเออเลี้ยงวัวจะนี่เลยไม่จำมั้ง จะเนี่ยเลี้ยงวัวอะทำไมไม่พะมา
ဗျာဒါဆိုကျွန်တော်လာခါတယ်ဗျာမကြံတော့ဘူးဟာဟဲ့တော့လမ်းမေးရထမင်းဆိုင်မှာတော့တလား၄တောင်းခွက်နဲ့ဂျိုင်းဆွဲဆက်လို့မရဘူးဟင်မင်းကွာထမင်းလက်တပြားမပေးနဲ့စားအောင်မယ်ဟုတ်ကဲ့အိမ်မှာလက်အိမ်လက်ကတပြားမပေးပဲနေအောင်မယ်ဒီကောင်တော့ပါရှိတယ်ဟမ်ဒါတော့ကလေမင်းကငါသမီးရဲ့အသက်တကင်ကျေးဇူးရှင်မလို့ငါစေတနာနဲ့ခတ်ဩဟုတ်ကဲ့ပါလေမင်းကမလုပ်ချင်ဘူးအာလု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 ပ်ချင်ပါလေအင်ကယ်လုပ်ချင်ပါလေလုပ်ချင်ပါလေနော်လုပ်ချင်ပါလုပ်နော်ဟုတ်ကဲ့အတင်းမခံဟုတ်ကဲ့ဟုတ်ကဲ့ဟေးဒေဂျာရေဂျာဟောင်းဒီဆံမြဟောင်းရမြညာငါအခုမှအလုပ်စခလိုက်တယ်ဒရိုက်ဘာပေါက်ရဒါငါရဲ့ညာလေယုံနဲ့ဘယ်လေယုံဩဒေဂျာရေဂျာဟိုဘက်ကဒါမာလီမောင်းနီဒီဘက်ကတောက်တုံမေယဆံမြဟုတ်ပြီနော်ကဲအလုံးကိုလို့ကိုလို့ကြပေါက်ရညာမင်းခုချင်ရစပြီလုပ်ဝင်တော့ဟုတ်ကဲ့လုံးစားလို့ရတော့မယ်ဆိုတော့အဲအရင်ဆုံးဟိုကောက်ကိုစီးဖြည့်ရတယ်ဟွန်းအဲလေးဂါလန်ဆိုတော့ဟိုပုတ်ပုတ်လို့လို့2000လို့ထုတ်ပြီကြိုက်သွားပြီကြိုက်သွားပြီဟုတ်ကဲ့ငါဒီလိုတော်တော်လေးမှကြိုက်တာကွာဟုတ်ကဲ့ဟုတ်ကဲ့ okay okay ဟာ okay ဟုတ်ရာရော့တတော်ဟုတ်ကဲ့တတော်ဟာโอเคเนาะโอเคโอเคโอเคเนี่ยมีอ่ะอคูมาอลุษะวินเนวินวินจีนหนวาละอีล่ะเฮ้ยสี4กาลันปูอ่ะ16,000ไปจ่าเลยกัวฮะจุกก็เลยปุบๆลุลุ2,000ไปลุเปล่าไอ้ตาดิตู้ตู้ไปว่ารอเบ็ดตัดไหนมาดิสีด้อพี่ล่ะมึงเฮ้ยๆๆๆๆอยู่ดลุป้อดลุเนี่ยอคูนี่อโพยูงารู้ตั้วชวนละมิเจเจอลุเป็ดตั้วมั้ยเนาะตะบ้อปอกเดเนาะโอ้ปอกดิปอกดิปอกดิยอกอาร์กีอาร์กียอกเกตาบิโกกอยาโกกอยายาညာဘုကောရနဲ့တွေ့ရလို့တဲ့တော့အဲ့လေကြောက်ရောက်နေတော့အဲ့ဟုတ်တယ်ချမ်းွားမှာစောင့်နေမင်းကြီးဟုတ်ပြီဟုတ်ပြီအောင်မအောင်မတော့အဲ့တယ်ဆိုလို့ဘယ်သူများလဲမှတယ်ဟဲ့ယူရမပါဘူးလားဆွေးနေစရာကိစ္စလေးရှိမင်းဘာကြောက်ဆွေးနေမှာလဲကောက်ရခေါ် 420 ဆိုတဲ့လူတယောက်အကြောင်းကိုပြင်ပြပြီးဆွေးနွေးပါဟဲ့မင်းတို့ဇာတ်ရှုပ်တဲ့ကောင်ကွာဟဲ့ဘိုးကြီးတီပါတော့ပြဿနာအေးပါလေမင်းကစင်ပေါ်ရောက်သွားပြီဆိုတော့ငါတော်တော်ဇာတ်ရှုပ်တဲ့ကောင်ကြီးဖြစ်သွားတာပေါ့ဒါပဲကွာဖျားပြီးညံ့ဖြတ်တယ်ဆိုတော့ဟဲ့ဒီမှာငါလည်းကောင်မလေးကိုချစ်လွန်းလို့လေအဲ့ကက်စီနိုကော်ဒီယာဘိုးကြီးစီမှာမနေအောင်ကြီးတိခံပြီးတော့လှုပ်လှုပ်နေရပါကွာနော်ဟိုမင်းတင်လို့ငါစင်ပေါ်ရောက်နေမဟုတ်ဘူးလားမင်းမို့ပြောကောင်းတယ်ကွာတိုက်ကြီးပေါ်မှာဇိန်နဲ့နေနေရတဲ့သတိသမတ်လောင်းကလာငူပြနေသေးရဲ့ဟျာငါခုပတ်စံ30တပြားမှမရှိဘူးအဲကြောင့်ပတ်စံလောင်းပတ်စံပြီအဲမင်းကောင်နှုတ်သေးကောင်းရှာမနဲ့လာပြီးရန်တွေ့မနေနဲ့နော်ငါကလာကတပြားမှမရဘဲလုံနေ driver ကွာနော်နော်နော်ငါမလည်းစိတ်မပြေလို့ပါကွာတွေ့ရနော်အဲ့လိုလားရရလေဟောဒီမြတ်ဘုဒီကောက်ရဆရာကိုပို့တန်းနေနော်ဘယ်လိုလဲဘယ်ဆောင်တော့မလဲကွာဘယ်ဆောင်လို့မလို့ပါတော့နော်ငါတော့မှမှာတော့မှမှာနော်ရှိရပြီဟုတ်ပါတယ်တော်လေးရှိအောင်ဟာမနေလွန်ဘူးလားကွာဟာငါ့ကိုအုံတော့မစားစမ်းပါနဲ့ယူပါရဲ့ငါ့မတကယ်ပတ်စံမရှိလို့ပါကွာမင်းရလေဟာမင်းက driver လုတ်ပြီးတော့ကွာပိန်းလိုက်တာအင်ဂျင်အဟောင်းနဲ့အစ်စ်နဲ့လက်အနည်းဆုံးသုံးပုံပဲရအောင်ဩဟဲ့ရောက်တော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 ်နော်မင်းကအချုံနဲ့လာမမင်းနဲ့ကဲရော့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 အိုင်မမင်းရင်မင်းကကဘာပေါ်မှာကျေးဇူးမကန်းတတ်တဲ့လူတယောက်ဖြစ်သွားပြီ။ဟောအေးအဲ့တွင်မင်းကုန်ယူလိုက်တော့အေးကုန်ယူပါတော့တောင်းမယ်နော်။အေးအေးဟုတ်ကဲ့တကယ်။တေကျင်းစိုးကာလာနာမွေဘွေးကైကားတိုက်ပြီးတေးပါသေးလား。
妈妈嘞，妈妈嘞，见到吧，毛利吧。不录了，这马将白龙开了，先得了。不给白妈妈嘞，也等到你娘老爷这边。是啊，没奶龙了，这马我白给爷买了，没见奶了。啊，没好着妈妈嘞，妈妈嘞，也都是个龙啊，我手边担的呗。但是为了路啊，今朝阿妈要加的，一年一亩路，谁不背来的啊？妈妈嘞，今朝都是下背有的呀。哼，爹你婆婆没背了，节奏啥江盘路开嘛的是嘛？下的嘛，要那他。哈，没那个路了，妈妈嘞，今朝阿妈过水边路边来阿边。给给，我不要么的呢，喏，要那汤又比爱闹皮样的，尿了多。大妹，下，大弟。啊，他没来多嘞多嘞呢！哎，你妈的，要嘛名字特别，加班老累不哩？哦哦，妈妈好，我好点点。到，啊，我爸的要啥啥的，看不？哦哦，过来呢嘛，这是小姑娘呢，我先收拾好有嘞，苏鹏先都不来的。妈，苏鹏先喽，你还是没拿了？哎，背来不是？背。好乖呀，对呀。那我都一路加班路线，俺给我拉带的呀。OK OK， 妈的，地地都是地加班路线加的，辛苦了。啊，咋啦？我嘞，我蛮累啊嘞，人家咋不是嘞呀？我俺个又没五六嘞，俺个蛮累当的，他那帮忙我们嘞。我是嘞说，土木帮忙个喏。啊不了不。这咱们没啊嘞，土木得摘呀。好啦，嗯，咱们没摘米子，咱来摘一波。哎，我那个买一波个。嘿嘿嘿嘿，我帮忙我们摘，帮着忙。嘿嘿嘿，大弟，这老便宜嘞。蛮厉害，一到了不是对在家的天，三顿嘛不干了，就那样厉害的，然后是对在家的天，马来人哦，好啊，没那么没在家，没那么回去不了，马上把三顿，到，到你端了端大家，我大家马上回来开门了，谁查？我大家手里，俺家不如现在地里嘛，我们丢起来，好嘞，高呀。大兵的，大兵，大兵。妈，我去这儿都没用上的来，喏。俺也去这儿。哎，他说俺给你给的哦。都忙吧，俺调调装。好，完蛋了，俺给。妈妈，没把我完蛋了，嘿呀。我去这儿跟你生门票，没把我完蛋了，俺表。没把我给，我俺给的没有，就弄那里，我上下问丫头嘛，我哎呀，完蛋了，就表了吧。哎呀喂！俺家没有我生命下，啥？没啥嘞，没呀，俺都没有学得着，哼，俺都没呀嘞，没有让杨三庄我拿来了。哈哈哈哈哈哈！俺爷今朝叫我们弟弟了吧？嗯，不赌啊，不赌，杨三庄我们来说，俺爷上几来吧？上几来吧？八卦！得保镖了吧？俺爷喏，大妹，大妹，啥大妹？老大妹，大妹，大妹。在这里，给你做了我们了，那他们一点没关系吗？来，快让我们呀！这里给你做了没？俺们嘞，这里耶，给你做走了，那尿垃圾呀，好难闻。对呀，那皮吧，他们呀，对呀，那皮，对呀，那皮，对呀，那皮。爹地不是还对了？我对我爹地。你爸爸安个？都没来见着侬，我奈他哟。哈？没到来啦？哈哈哈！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 姑老娘了不？俺个，哎妈嘞，啥子到啥子了？包天包地，爸妈包工资还没有呢。俺个，真牛，俺呀嘞，东爷、汤俺呀，多呗，大呗。
မင်းပြောတာမှန်တယ်ဟုတ်တယ်အိမ်မှာလည်းဘာမှသုံးစရာမလိုဟုတ်တယ်အင်ကေကိုသားသမီးကိုငွေနိုင်ပေးမကန်ရဘူးအင်ကေပေးကန်ရင်ပျက်စီးတတ်တယ်ဟာဟဲ့ကောမင်းကလေငါထင်ထားတာတော့ကအရင်ချင်းတွေပြည့်ဝနေပါလားကွာအောက်ရရဟုတ်ပြီမင်းတို့လေငါဟိုဗန္ဒာရေးမှုຢာတို့ကထပ်ခန့်လိုက်ပြီကွာဟာပေးရတဲ့တောင်ကိုကြည်မင်းတော့ထမ်းဆောင်ပါမယ်โอเคရဒီမှာထားလားโอเคโอเคစိတ်ချအောင်နော်စိတ်ချအောင်သမီးတဒါတဒါဒီမာဒီမာပါလေမင်းကငါ့ကိုမူရမာယာတွေများပြီးတော့ပတ်စံတောင်းလို့လားဟွမရအောင်နော်တရက်ကို900ပဲရမယ်ဒါပဲဒီမာဖနာတန်ဆူတဲ့ ID နဲ့မြောက်ကြမြောက်ကြဖြစ်မနေနဲ့နော်ဒဲဒီကက်စီနိုရရှင်းကိုလာကနဲနဲလေးပေးပြီးအလောက်သုံးလေးမျိုးခိုင်းနေတာနားလေလားဟင်အိုးဘာလဲပြည်ပြည်ဒီမာမင်းကတော့တရက်ကို900နဲ့သုံးရက်1500မြစ်တာပဲရမယ်ဒါပဲရဲသေးလိုက်မိမယူမသေးမနော်ကဲစားစားတင်လေးနော်မင်းတသက်လုံးငတ်ခဲ့တယ်များလေးအတူစားလို့ကမင်းစားလားဟာနင်းနေစားပြောတယ်မင်းအိမ်ကိုပါဆယ်ယူရလို့မရမင်းတော့ကလေပေါက်ရလေးပဲကြံကောင်းညံကောင်းနဲ့ဖြတ်တဲ့နှောင်းကကြီးတော့ငါမင်းပြန်ပြူတောင်းရောက်တော့မင်းကပေါက်ရနေတဲ့အုံနဲ့ရှင်နေတာဟာ။ဩမဟုတ်ပါဘူးတကယ်ချင်းရေဒီမှာမင်းရဲ့အုံနောက်ကလေရွှေချထားဖို့ကောင်းတယ်အုံနောက်။ဟဲ့ Golden Brain Golden Brain ရွှေအုံနောက်။ကဲစားစားစား။ဒီမှာရောက်။ဒင်းငါးကြားတစ်ခုရဲ့ခေါင်းနဲ့ပန်းနီးရက်နဲ့ဝေးနေတဲ့ငါနဲ့ကြည်တီလို့အများဆုံးနီးစက်တော့။ဟုတ်ငါပါတော့မယ်။ဒင်းငါးကြားတစ်ခုရဲ့ဟဲ့ကောင်းတဲ့ပန်းလို့နီးရက်နဲ့မဝေးရဘူးဆိုပါတော့ဟာဒါပဲဒါဒါပဲအဲ့တော့ဒင်္ဂါပြနှစ်စီးကိုယူဒီဘက်ကခေါင်းနဲ့ဒီဘက်ကပန်းကိုဒီလိုကတ်လိုက်ခရီးသွားလိုက်ပြီးတော့မနောက်ပါနဲ့တန်းရာဒီမှာရောက်မိုင်းရင်မတယ်မှာငါတကယ်ကိုခံစားနေရလို့ပါကွာဒင်္ဂါပြတစ်ခုရဲ့ကောင်းတဲ့ပန်းလို့ကြောတက်ကက်နေတာဖြစ်နေတာပေါ့အေးရဲ့လားလားပြောလို့စိတ်တုန်နေရတယ်ရှင်အဲယုံမမောင်းမဘယ်ယုံမောင်းလာဟမင်းနေတာမကြောက်ဘူးလားကဲဒါပါသိပဲအိုင်လက်ဒီလိုရေးတာလေအော်မော်ဒရိုင်ဘာအဆုတ်ပလောက်ကလူပါပါလို့ရှင်တွေ့မယ်ဟာဟေးဟမ်မမဘောလေဘာမှလေဒီမကေဒီဒုံနေပဲရိုက်ရိုက်ဓာတ်နေပဲခေါကူအမြောက်နေပဲပြပြတို့ရင်တွေကစီးစင်းလာတဲ့အချစ်တွေတော့မင်းဘာနဲ့မှတားဆီးလို့မရဘူးပြောတာပြောတာရှို့ဒယ်ရီနဲ့တိုင်ရောဟွတက်တယ်မရှိပဲနဲ့မင်းကဘယ်လိုလုပ်တိုင်ပါလဲကားမှန်ပေါ်မှာနှခမ်းနေနဲ့ရေးရတဲ့စားကလေအခုဖျက်ပစ်လိုက်ရင်ရတယ်ကွဲပါကွဒီရဲ့မင်းပါဆက်ကလေချစ်တယ်ဆိုတဲ့စကားလေးကြားရင်တို့တော့တီးပြောပြီဒီမှာချစ်တယ်လို့တော့မပြောတတ်ဘူးရှင့်ကောင်းဟတ်တက်ကွဲအောင်တော့ကျမရိုက်တတ်တယ်မင်းမင်းမပြောလေဘာပြောလဲကြည့်ရဲအဲ့လိုမနှောက်ရဘူးလေဒီမှာချစ်တယ်လို့ပြောတာမဘာပန်းကြည့်ရမလို့လေဟာဒီမှာကြည့်ခေါင်းလေးကိုငုပ်မျက်လော်လေးကိုချာပြီးတော့ချစ်တယ်လို့ပြောကြည့်လိုက်မလီတိတ်ရတာရှိတာဟုတ်လားဟုတ်တယ်ဟုတ်တယ်လုံးကြည့်လုံးလုံးကြည့်ခေါင်းလေးကိုငုပ်ဟုတ်ပြီဗျာဟုတ်ပြီမျက်လော်လေးကိုချာပြီးတော့ဒါပဲဗျာဟာဒီမှာလာကြပါအောင်ရှင်ကျမအလုံးမတူဘဲချစ်တယ်လို့ပြောနေနေပါလေဟာမဟုတ်ဘူးကျမဘာမှမလုပ်ကျမဘာမှမလုပ်လို့သူကစိတ်ယူပါဘူးရှောင်းနေတာပါဗျို့ရှင်အိမ်ကမှတွေ့လေဟေးဟေးဟာမင်းကဟာလို့ဆိုင်မစင်ဘုံမစင်လေကွာပြေဘယ်တော့မှဘယ်လိုရောက်လာတာလဲဒီနေ့မနေ့ပဲရောက်တာကွာဟိုခီးရောက်မဆိုင်ကွာဟိုသမီးရှင်ကပဲဟို10မိနစ်နောက်ထိုင်ပြီးမင်းကမေးရအောင်ပဲဟိုငါသမီးတက်ပုံလေးပုတ်ပေးလိုက်တာမင်းသားကပြောသေးလေဘာမှမပြောဘူးကွာဟမ်ဘာပြောလို့ကွာမင်းသားကငါသမီးကိုစိတ်ဝင်စားလို့ပဲ
อ่าไอ้อะไรโหมีไม่อยากบอกกว่างานนี้ปฏิญาณผิดไปอีหมอเส้นตัวเฮ้กูสู้ยินตะละลองจ้อนี่พี่ฮะโหเบ้เส้นตัวยังกูรู้เปล่าตัวเราเว้ยกว่ายังกูโหเมตตาปุญญะไม่รู้งาตาปุญญะงาน่ะรู้เว้ยเอ๊ะจัดดีสิพี่รอญาณมีชิกะมาสิอตันจาสนาบาสิสู้เลยสุดท้องนี่ปี่ยอมมิวอ้าวครับกว่าโหเมตตาโหไม่อยากไล่ไม่ชอบอ๋ออลุนี่ล่องญาณนี่รอไล่ไม่ชอบอ่ะกว่า งาเลยอลุ่นน่ะล่ะซอมันนี่มาเน่หลอกไปนี่รู้ยาล่ะวะอ๋อมีหยังกูเปลี่ยนอยู่ยินตั้วยินลายินเนี่ยเมสิกูพูดน้ากูสุบีงาตาลิกูชาพี่ซะมากว่าเนาะเอ๊ะอ่ะหมูลิเมนดาวงาตุ้งลิเนี่ยอยู่ไปตุ้งดาลิบ่รู้งาเลยชาติมาติมานาตาลิเทมาลิดีเลสุญูเวทาเลยเมียมาบีมาดีเลสุญูเวทางาเนี่ยงาตาเนี่ยออกเลยสิโหบี ทีมาเมนดาโอ้งาตัดแต่เนี่ยเมียนส่งซ้ําไม่ไล่ชาไปมั้ยนี่เสร็จจัดเลยจ้ะนี่โหบี้ตุ้ยตาเนี่ยงาสิฟุ้งเสร็จเลยไอ้กองกูกูซวยขอลาพี่တော့เมียนตมี้เนี่ยเป้ซะพี่แล้วเนี่ยก่อนเนี่ยเมียอ่ะเลยกว่าเมียมาเดียวด้วยเนี่ยไอ้เราข้องซ้าแคมป์นี่ซ้ํามาเนี่ยเดี๋ยวเราอ่อช้อล่ะอีโป้ได้ขี้จีได้มากีเตียเปลี่ยนไม่ใจดอกเลย next one นอกเดียวอ๋อมาอ่ะงาด้วยนี่ซ้วนก็บ่ต้องมาชื่อแล้วมาหมดงาด้วย กีดีสุดเลยสเปเชียลวันนี้เนี่ยเดี๋ยวเล่าหน่อยพี่แล้วสมมุติลูกพี่ชมเฮียลูกพี่ชมมาชมเนาะงาก็กีดีมากีดีเว้ยเปล่างาไม่เอาเปล่าไม่ได้จานาหรอกกีดีโอ้ตุ้ยดาเนี่ยเมียซวยลายานาลูกกว่าเอ้งาฮีโร่เหมือนเลยเอ้ปูพี่แล้วยกดีสิดอกเมียเนี่ยแม็กควัดจิโอ้งาเยละตีเนี่ยตะชะ 63จ็ดตรงนี้งาเจ้เอ้66จ็ดกูเนี่ยเจ้ชิชะกูเจ้โหดิเส้นทุ้มเหมโหดิเลยตังเงินเจ้กูถ้ามาอยู่ดิสิมาบ่กว่าเมียเนี่ยงากูนึงเจ้าหนูเมียงาพี่ๆตะตาหนิทุ้มมาบ่กว่าเฮ้ตอยๆๆๆโล้งอ่ะไม่ผิดน่ะเนาะเมียสกาจ้างอยู่เนี่ยเนี่ยงามีอยู่ดิไปซ้อมยาล่ะเฮ้ยอ่ะตะลุซาบูตุเจซูเด้เนาะงาจูเนี่ยทะเมียงซาบิเมทะเมียงจูเจซูไม่กันเนาะอ่าซ้ามีอ่ะมาดิเฮ้ยอ่ะมาได้ไปดาเปียวมั้ยเน
တကယ်ကြီးယူရငါလေဟိုကီတီရဲ့အချက်ကိုမရရင်လေဟိုမအိနိုင်မစားနိုင်တမန်မတထွေထွေနဲ့ငါတည်ရမှာကွာဟိုငါတည်တော့မင်းမြင်ရလို့လားဟင်တော်လာငူပြနေတယ်မှာကွာဟိလေမင်းရငါ့ရဲ့အော်တိုထမင်းရှင်ဖြစ်သွားပြီဆိုတော့လာငူကြီးရတော့မှာပေါ့အေးအဲ့ဒီကွာအော်ယာငါစဉ်းစားမိရတခုတော့ရှိတယ်ကေဒီကငါပွဲသွားကြမ်းလို့ကေဒီကငါ့ကိုခိုက်ဝင်လို့ဒီပေါ်လေငါရတာလေမင်းရတယ်လေပြုပုံလားတော်စမ်းမှာပေါ့ကနော်ဒီမှာကေဒီကလေမင်းကိုသူ့ရဲ့ site ပဲဖြစ်နေအောင်မှာစိတ်ကူးရေးထားပါဘူးနော်ဟုတ်ပါဟုတ်ရောငါရေးထားတဲ့စဉ်ညွန်တိုင်းသွားပြီးတော့ပြီးကျန်တော့သွားပြီးမှငါလိုက်ကြည့်နေသွားသွားနေသွားသွားยุ๊ยๆๆๆไม่ลงเนี่ยเล่นหมักเข้ามาด้วยล่ะตะเล่นโอ้อะตะกูรอช้านาไปบาชิโอ้จม้ามาบาได้ภาษาอกงอยู่ตัวมาเนาะฮะงาเอปัสเซไอ้กูบาลุออกมาเลยงาลุจินาไอ้ห่าหมูถ้าโหแชบาลุจินโหละงาลุจินนากะฮอรี่อสิ้นอตอมีเดสลิ้นบอดี้นี่งาโกยินบัดจี้เนี่ยจุ๋ยมะล่ะไม่จุ๋ยอูล่ะเปียวไม่จุ๋ยปิดแท้ไล่มาเนาะသမကြီးပဲ။အော်ဟာဒီမှာလာကြပါဦးရှင်။ဒီခေကြီးကမှလုံးဝမရှိတော့တဲ့အကျွေးဓမြတိုက်နေပါလေ။ဓမြဓမြဓမြ။ငါသူ့ကိုကြွေခိုင်းတာအကျွေးဓမြတဲ့လောက်ကပဲ။ဟာဒီမှာဓမြသနတ်ကြီးဟမ်။အာဒါတကယ်သနတ်မဟုတ်ပါဘူးခင်ဗျာ။ကလေးကစားတဲ့သနတ်ပါ။ဟာဒီမှာဓမြတိုက်ပါ။ဟာတိုက်ပါလား။ရှင်ရောမူကြပါဘူးခင်ဗျာ။ကြည့်ပါဘာလို့ဝတ်နေလဲ။အမေကလည်းရှင်းပြနေရတာပေါ့။တကယ်လေယောက်ျားချင်းဘာမှအာမခိုးအောင်။ရေးရချောရလဲသေးတယ်။ရှင်းတာအားကိုနေလေကျမဓမြတော့ပေါင်သွားတယ်။ပြောရလိုက်တာဟဲ့။
Mau ni nak sama? Eh, mau minum mama lihat nak buat sugan ni sini ni, lu ada tolak jawab. Ha? Aci yang pun buat apa? Aci usah kau minum sih. La la la. Isinu, isinu. Ha? Isinu sih dah biar. Isinu. Lima lima. Oh, alu kan lah. Alu kan tu nak iman luji ni mesti ubi. Robah dia. Hehehe. Apa? Ha? Eh, ini bahawa sudah dalam jalur mali. Oh, tengah jam mati lah, Jua. Jua. Oh, mem, bema betul ni tawib jam siapa lagi? Hah? Ba? Bema? Betul ni tawib jam siapa lagi? Bila? Eh? Minjau, minjau. Hah? Amma mati, lam mati. Nia Lisa mati dek awak ni. Why bisuan ji lawan doa rali? Oh, hah? Mati umi umi oli bercerai macam ni. Eh, yo, tengah jam awak kesi muka mau kawan. Orima, minjau, sibuk warga. Yo, kita ni sih, main piano, no? Piano, piano. Piano, piano. Ini jitu apa, apa? Ini dah. Ha, yo, yo, yo. Hey, Mimi, main piano main suruh dah bau dah, ha? Nanti umi kau ni, buat apa? Oh ma, Mia macam ni je ni. Mia tadi ni pagi saya macam tu ni balik, kau tahu tak? Hello, apa bau ni? Aku tadi saya mio jai ni, kau yang tu ni. Ah. Chizu ini pelafon kau, oh lebi si macam bajiko, ngapui ngasuh ngapai ngali ngati ngaci ngalain. Tuh. Ngah tuh apa? No, ngah tuh apa? Jua, min sura kau ni. Ece ambas nanya lor dong, sah mana dek kau min? Ah, min maaf yo kau gua. Kau je, lau daya belabuan itu lu mewah tengah ni, kunyit hari kau. Min yang muda tahun ni dah usia dah ni. Hei ya. Uyeh, selalu yang leh pau na masamu. Ha, hai ni ni ni. Kau ayah, ke? Ya, kau tu. Ngalih sulit juga, no. Ngah mana tu tak bersih juga aku. Tengen. Hei, ya. Hei, ina. Ha, mana aku? Aku mengah boh matale. Sono ni nak kamu dia ni. Ngah diam dia pisah dah. No tengen, no. Ngalih mesti juga aku. Tapi dah hari ya, aduin jiho, bin jiho tu, tu tu kau juga aku. Oh, kau mesti nada si buat nada dalam si tuan ni. Iya, tengah jam masih muka mawar. Ah tuan mana? Eh, nak lepas dong, mami lah ni. Tengah jam, no? Eh, dah. Ikan ini ni memang tima. Ngah ini ni terhidup ini memang yang mana tima wah. Tak kosi baby zine, orang mesti zane, no? Tapi tu kan amma kan jisri, hoba bay. Dah nuri yo ni bay, yo ya. Tu nasi apa lagi mah? Hantar lalu ni bay. Ha, lu soga ya soga, lesu tu mesti soga ne. Cuka lolo de goli ini pun dulu layau ngara, no? Lesu kan amma kan hoba bay. Di lo lesu ni memari mah di gua mesir. Memari mah di lesu ni uwe dah, ngane ngaza ni apa sih? Memang ni bila. Di lantai ni ada, lembaga mana kau ini? Ya. Oh deh, macam mana kau ini? Macam mana kau ini? Tapi engkau dah lalu sudah makli. Ya. Macam ujung ni angin ni ya, tengah sini. Biar angin demi ni, mana ulah? Pizza buat apa tu ni kita? Ya. Angin demi ni cina ni, pizza mah? Oh deh, di dalam macam aku cuma balas. Oh. Zee ni ni lu leh sulai awak nali, lu cek zee tu bawa ni, muzium ni susu. Oh, kau bawa zee ni ni sulai, angkat dah kalah kau. Eh, mewah mewah lekang awak ni, angkat dah muka. Oh ya, yes lah, cek tu ni. Oh, hehehe, leh tu, hehehe, dah bawa. Kembali, tak kira. Hehehe. Hehehe. Ima, kau dah dekui sih lah, hmm? Ah, kui kui lah mesti. Eh, kui dah mai dek driver dia ulo. Eh, ini tuan Longjun ini sejauh mana? Hei, kau ya, dah? Hoge. Dua, ngaji sudah malu. Mintu yo yo di desa sama no, cah? Ha,
โอเคยูดิดิสัสไลบามเฮ้ยอ่ะตักแต่คุยลีบาเลยเมอชูเปียวไม่มาจันเลยเนาะตื่นก่อนมั้ยพอวีตะเมียงายไอ้สิทธิ์เนี่ยปิดมาไม่มาจันจ้าละอีบากอมีอ่ะโดดๆละดิชื่ออีบาเฮ้ยเปียเปียเปียยูดิดิสัสมาซะเมียละบารุละโอ้โอ้เราโหโบโลนึกสั่นดิอ่ะดาမျိုးโบโลนึกสั่นเอ้ไอ้โบสนามาจ่ายอูโอเคเนาะเมงาตะแมกโกจีนโยเลซ่ามั้ยดาเบ้อ๋อโอเคบ่าโอ้อังเกโหจนจีนโยเลซ่ามาကျွန်တော်မျိုးကြီးကိုတောင်းခွင့်ပြုပါဦးခင်ဗျာ။ကောင်းလာပါပြီကွယ်။ဟုတ်ကဲ့။အော်ဟာပြော။အိုးဒီကောင်နဲ့ကွာပြောနေတဲ့ကြားထဲကနမောနမဲနဲ့။ကမီးရဲ့။ကမီး။ရှမ်းတယ်ဒီ။ဟုတ်ပါဗျာ။အလိမ္မာအိမ်မာတမကလေးပါလာပြီဗျာ။ तू ကတမီးရဲ့ဘေးသားမဲ။မန္တလေးကတထေးသားလေး။ဘေးတော့ဒီဇိုင်းနဲ့တောခေါ်လीရော။ဟင်โอ้อดมิเอ้ตัวไอ้งัวอสินล่ะสรเอาเบรดดีไซน์เนี่ยตอกลิวปอกจ้ะบ่าหุบไปหุบไปจนอลันซาวีชวายลายยกถั่วล่ะบ่าอะยักก็แลเปิ่มมีด้ามมีตะเนนามะซินเนี่ยซับเรนแม็กขวัญเนี่ยอูจองหน้าดีไซน์อยู่ตะเมียบลูลุละถ่ามาแลไอ้เหล่าดาวเหมี่ยวปิ้วนี่มาတော့บลูเนี่ยมันน่ะไม่ตีหรอกดีมาโมโกกะตะเทตะมีသိန်း9000နဲ့တင်တောင်းတာတော့လက်မခံခဲ့ဘူးပေါ့အဲ့ဒါဘာကြောင့်လဲဆိုတော့မိဘစကားကိုမျိုးဝဲမကြနားထောင်တဲ့သားကောင်းယတနာလေးတယောက်ဖြစ်ချင်လို့အန်ကဲသမီးကိုအနစ်နာခံပြီးလက်ထပ်ဖို့ကျွန်တော်ဆုံးဖြတ်ခဲ့တာတာရီပါကွာအခုတော့အိုးမာ तू ကပဲအနစ်နာခံပြီးလက်ထပ်ရအောင်မယ်ခုတော့ကျွန်တော်ရဝန်းနေတယ်ဗျာဟုတ်ပါဘူးဝန်းနေကြဘူးနင်းတာမခံတော့ဘူးမခံနဲ့ပြန်မယ်ပြန်ကွာဟာမပြောင်းနဲ့ဟေးဟေးဟေးရှင်သမီဟေးဟေးရှင်သမီမင်းကဘယ်သွားမလို့တော့ဟာမင်းပင်ကတော့ပြည့်နေပြီနော်မင်းငါ့ဘာပဲနေရမှာနော်ရှင်သမားလေးတတာဘယ်နာတော့လေးလဲဘယ်မှမနာပါဘူးတော်ပါလေအငယ်ဟမ်သူလေးကဘူးလေးလဲရဟိုအငယ်ဘူးလေးလေးဟာမမမမဟိုဟိုအငယ်ရဲ့ဆင်းငိုင်ပါလေသူကနေရနေလာလို့ရတဲ့အတွက်အငယ်တို့အိမ်မှာပဲနေတာနာမည်ကခင်တီတာတဲ့ဩအဲ့ဆိုရင်ကျွန်တော်လည်းအငယ်အိမ်မှာပဲနေတော့မယ်အငယ်ဟမ်โอ้ตะดา तू อ่ะเลอังแกตะมี้เนี่ยอยู่มั้ยอังแกตะแม่เนาะใช่ห่มล่ะอืออ๋ออะคูลูตะดาเนี่ยตุ่ยอ่ะอ่ะยังก็วันตาไปตะดาดีมางั้นแหละเมตู่ก็บ่ขอไล่ดิอ๋อแองแกอ่ะตาวุ้มบุยีชาตาตาวุ้มบุยีชาตาตะตาซัวจนเราเลยตะตาลูกขอไล่ได้เลยไม่ก้าวล่ะก้าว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 มาเลยก้าวมาเลยตะดาตะดางางาได้ตะนี้มีมั้ยตะตะตะดางาอ๋อจิไกดิซิโลงาไม่มีน้องเฮ้ยเอาอยู่อ่ะอ๋อเมบาเจนเนี่ยดิมากะเลงจิลาวะเมงาก็เกลอเออกูเจนน่ะกูเฮ้ยมาเมงากอมมาเลยเผ็ดกุ้มเลยเนาะไม่เจนเนาะเฮ้ยตึกว้ามั้ยเอ้บากัวงาตุมยาซากะเลงจิลุดากูตังเงยเยยีซาวะเผ็ดไม่กูเสร็จจ้ะมันก็ไม่ได้งาดีแล้วสึกโสใส่มาตั้วย้อมนี่โตตะทีอ่ะขณะตองจี้ไปแล้วบายตัวจะบ่เลยไม่ดีกว่างาโหชวยตะมันเล่หมองนี่ลิ้นเนี่ยงาเนี่ยไลค์แค่สุบิอิงคนลาแล้วล่ะฮ่าถ้าสงงาเนี่ยไปตามยังกองว่าตะทีตะมีสุดาเกดีเว้ยบ่ด้านเนี่ยเหมียงาโหฎับบုံลาปะตรงอ่ะบลูหลบไปฟัดดีมาอีบုံเพ็ดเนี่ยละเอลิမင်းနဲ့ဆိုင်ကော်လို့ခြုံဝဲရောက်တာပဲမင်းကုသူနဲ့မင်းမဲပေါ့အေးဒါပေမဲ့တခုတော့ရှိတယ်ငါ့ကောင်မလေးကေတူတော့မင်းလာမထီးနဲ့နော်မင်းကမင်းကြက်တာကြက်တာလို့တရားကြဖို့တော့ကောင်းပြီအကိုဆင်းနေစစ်ခိုင်းလို့တတာလိုက်ရှာလေဟာအေးတတာလာခဲ့မယ်လာခဲ့မယ်အေးရဒရိုက်ဘာမင်းကုလို့ကိုသွားလို့နောက်တခါစီခိုးထုတ်ပြီးရောင်းရင်မင်းမလွယ်ဘူးမတ်နော်ဟဲ့
เฮ้ยมึงว่าอะไรวะฮะมึงว่าอะไรวะเฮ้ยมึงอยากจะคุยกับฉันเลยกว่าแต่ฉันเลือกเตี้ยวดูว่าไหมลิทำไมอยากจะมาลิฮึมว่ามึงว่ามึงอะกูซีซี่อะไรที่พี่เอามาชินอะไรไม่เนาะโอ้ไม่ชินอะกูรู้ไม่สุดหรอกมันไม่รู้หรอกโอ้ได้ด้วยล่ะที่มาลุลูอะไรสิบีล่ะลูอะไรสิบีเนาะ ก็เกี่ยวมาแล้วกูแต่ที่ทำไปบ้าสุดมาอารมณ์มีดีเดียวแต่ด่ากูเบี้ยวเลยใช่ไหมบ้านเนี้ยอาม่าป่าวอะไรเลยอากูว่าเราได้เสียงเบี้ยวสุดแล้วกูพี่กูวันนี้ไม่รู้ว่าแต่ด่าเลยมันว่าเจ้าอย่างนั้นไม่รู้เปล่าอยู่เราจุ้ยเนี่ยละ โดนอะไรจะทำอะไรเนี่ยดีใจมั้ยโดนอะไรจะเป็นเนี่ยเป็นสาวลูกเราบ้านเลยลูกโดนอะไรจะทำสุดหรอฮ่าอู้ดาวบอแล้วจะโดนอะไรที่เอาไปยาดาวบอฮ่าที่อู้ไม่ลองสุดเลยลุยอะไรกว่าแต่ที่เราเนี่ยพี่บอกกูเล่าเงยตาลีบอกมาเน้นเน้นลีมาตั้งนานยาดาวใช่ไหมชิบูถ้าเชื่อแกลูกแล้วก็เขาบอกพี่จะลูกคนเลยฮะ คนเล่นมีนามุชิอย่างนั้นเป็นพี่อะไรมาบ่แต่จ้าต้องวอรี่พามามาบุญเนี่ยที่เขาจะกู้เชื่อเลยไหมสรุปเสร็จดีกว่าเนาะดีกว่าเนาะบาซีดีซาบีดีแล้วดองตัดตาปัดตาพี่เนี่ยอะไรกี่ดีเอ ภาษีดีสาบีดีแล้วดองตัดตาปัดตาพี่เนี่ยอะไรกี่ดีเอง้าพี่ตาตบมามาพี่คู่เชียงเราสวยไม่ง่ายชิงวันเดียวเจ้าหนี้เราเช่นมาแล้วกันกี่ดีเลยแล้วทำเงินเราไปด้วยผมก็จะดูชิงเราละจะมาไปดูเรื่องแล้วทำไมลูกเปล่าลูกเลยกี่ดีไปดูว่าดูอะไรแต่ที่ตาเนี่ยเลี้ยงเนี่ย ตัวอะไรมาลูกเมียใช้เฉยมาสิแต่จะเพ่เฉยมาสิสุดเลยสูไม่ต้องไม่เปลี่ยนเลยอุจจาระเสกูได้หรอไม่เท่เนี่ยเลี้ยงเราอย่างนี้เสกูได้ไม่เท่เนาะคือที่มาตัวเลยไหมเนาะรีดออกมาหนาวหนาเมียเนี่ยที่มาเลี้ยงเราดูมีว่าชีรอชีได้ไม่ใช่เลยนี่จะมาเชื่อบุปผาจะได้บาลูเชื่อเอาเดือดร้อนเลยตัวก็เนี่ยคนนี้ตัวมาบ้าโอ้ยมาเกิดดิโอ้ยเกิดเราเลี้ยงสุดอะไรเฮ้ยเฮ้ยเฮ้ยตัวมาบ้าสู ตัวอะไรอาสุเลยตัวอะไรตัวมันเนี่ยตัวลูกเบี้ยวอู้จังจังเนี่ยฮัลโหลจ้องละอ้าวจ้องไม่ได้เลยงาชาด้วยพี่กว่าเฮ้ยเฮ้ยนี่จะมาไม่งั้นงาจะมาเปลือกดีอะไรอ๋อไม่ว่าจะเล่นสมุดตัววิทยาลัยวะอะไรเล่นสมุดตัวอะไรงาเอ็งอัตตาลิชอบขอละเฮ้ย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 เฮ
တွေ့တာဘာပြစ်လဲကွာဒီကောင်မင်းကိုတော်တော်ကြောက်နေပုံရတယ်မင်းနာမည်ကြားရတယ်ထွက်ပြေးတော့တာပဲကွာသားသမီးကိုအဲ့လောက်ထိမီးတယ်အောင်မင်းဘလို့များဆုံးသွားတာတကယ်ကြီးဟာဟေ့ကောင်အလကားပါကွာဒီကောင်ကြောက်ချင်အောင်ဆုံးနေတာဖြစ်မှာဟေးအဲဒါဆိုတော့ဒီကောင်မင်းကိုစိတ်နာနေတာဖြစ်မယ်ကွာအဲ့တော့ဒီလိုလို့မင်းအခုလောလောဆယ်လိုက်မလာနိုင်ဘူးဒီကောင်စိတ်ပြေလောက်တဲ့အချိန်ကြတော့မှမင်းရှုံမှာဖုံးဆက်လိုက်ဟုတ်လားအေးကွာအေးနေဖူးအဲ့ဒီကိစ္စကိုလုံးဝမကြည့်ဘူး။ဟောဒီတော့မြင်ရပါရီမကြည့်မနဲ့ဖြင့်ဟာစည်ရေးไก่မာလီခင်းတီတာကိုလာကတသိန်းနဲ့ပေးထားတဲ့ကိစ္စကိုမကြည့်နဲ့တာဟမ်သူ့မှာအဖေရဲ့အမေရဲ့ညီကိုမောင်တို့မှာ6ယောက်အဲ့လာကတသိန်းနဲ့ဘလို့စားတော့မှာလဲစင်စားအုံနောက်ကြီးနဲ့စင်စားအုံမဟဲ့သူ့ဖေအားကောင်းမောင်းတယ်မလို့မွေးနေတိုင်းမွေးထားတဲ့ကိစ္စကိုငါဘာကိစ္စနဲ့လာတာတို့ပေးရမှာခင်ဗျဟောမဟုတ်ဘူးလေအဲ့ငယ်ကုမ္ပဏီဝင်နဲ့မစားလောက်ရင်ကုမ္ပဏီတိတ်ခါကြတယ်အဲ့တော့နောက်လောက်2000လို့ပေးလိုက်ဘာဟင်မဟုတ်လေဟိုတိုးပေးတဲ့2000ကိုကျွန်တော်ပြင်ဆင်နေမှာမှတ်ထားလိုက်ကျွန်တော်ပြန်ရှင်းပေးမယ်ဟုတ်အန်ကယ်ချမ်းသာရယ်ဆိုတော့ကျွန်တော်ဖေးအိမ်နေတော့ပဲရှိတယ်ဟုတ်ပါဟုတ်ပါဟုတ်ပါမင်းပေးဆင်းရရဆိုတော့မင်းကြိုက်တော့တိုးပေးနော်ဟေးဒိန်ဂျာရိန်ဂျာစီမောင်နီဆန်းရငါပါတယ်ဗျာဒါငါရှူတမကလေးမောင်နေလဲနဲ့မင်းတို့အားလုံးမှတ်ထားရအောင်။ဟော
ဟိုတတိယရောင်းတခါလဲဟိုခင်တိရဟိုလာသာတိုးပေးဖို့အတွက်ဟိုဝင်နှန်းလာသာစင်းဆောင်လုပ်လိုက်လိုက်မယ်တမတ်တယ်ဟိရမဟုတ်ပါဘူးငါလောက်တောင်းငါပြောရမောကျွန်တော်လည်းတော့အသားမပြူဘူးလို့ပြောဒီမျက်နှာကြီးကိုပါရမီတဝိုက်မှာတွေ့ဘူးနေတယ်လို့ပြောတာဟုတ်တယ်ကွာငါလည်းအဝေးလေးကားခိုင်တာမှာခဏခဏတွေ့ဘူးတယ်လို့ပြောကလျာဏ်ရှင်ညောင်းနာနာဘလောက်ပြားလဲစာပြီးတော့တဘုံစာပြီးတော့ဘုံဝေးရမယ်စကားပြေးလိုက်အကူအတေးကြတိမိတယ်ကတော့တွေ့ဘူးတဲ့မျက်နှာပြောဒီမျက်နှာမျိုးမဟုတ်ဘူးကွာဟုတ်တယ်ငါတွေ့ဘူးတဲ့ငါတူရတယ်ဒီဆရာလားဥပဒေကိုမကောင်းဘူးဥပဒေကိုကောင်းတာလည်းမပြောနဲ့လေကွာငါတမကလေစင်းနေတိုက်မှဆိုလို့အပြင်းအထန်တိုက်ထွက်ချင်တာမဟုတ်ဘူးအစင်းကိမ်ပါလေခင်တီတာဟုတ်လာသာတိုးပြဖို့အတွက်အကျွန်တော်ပဲစင်းထဲမှာမှတ်လိုက်ပါတဲ့အဲ့ဒါကိုမင်းရဲ့အတီးပြုတ်ပေးလို့ရအောင်လို့ငါမိရှိဖုန်းလန်းဆက်တာအေးစင်းကိမ်ပါလေခင်တီတာလာသာတိုးကိစ္စတော့သိတ်ပြီးလို့မရသေးဘူးဒီကောင်လောက်တာနဲ့ငါစီဝတ်ပြုတ်ကိုတော့အတီးပြုတ်လို့ရနိုင်ပြီကွာဒါတော့ဝါမိပါမကောင်တာသမီကောင်ဘာအဲ့ဒါဟောတာသမီမကောင်တော့လည်းမိပါကောင်တယ်မင်းသားဒီလိုလူတကာကိုလာသာကြီးချက်တိုးတိုးပေးနေတာကိုမင်းအချိန်မီလာဆုံးပါပဲလို့ပေါ့เออเมนอลอเซ่มลาไนเตยุโซเลนเดบ่กวาเมนดาดีโลดาลาซาเยชอกๆโตปี้นี่มาโซชิงงารุกုံนี่เดวาลิคันอะไรมั้ยเนาะเอ้ดาวๆๆแมนเลยตะทีไล่ลายเนาะอลีลีบอเช็ดดิกวยทองนั้นซันเนาะมาดิเฮ้เฮ้เอ้ตออย่าอะบงอะบงอย่าตาออกติดท้ายเนาะโอ้ปิ่มซาวะกูลาซาตูบี้มาเปียวบี้นี่ละคาโตบี้มั้ยตะหาตะละอะหีมะมีงูอะกูเนี่ยလာခါတိုးလေကိုစင်းလုံးနေတက်လေနဲ့စိတ်နစ်ပါရဲ့အားလေဟိုလာခါလေနောက်ထပ်ထပ်တိုးပေးလို့ရတာတခုအချင်းလုံးပြီးစေနောက်ဆက်တဲ့ပြဿနာတဲလာနေပြီတော်တော့ဘောကောင်းတယ်နော်လေတူပဲဟေးကောင်လေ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 ဟာမင်းဘိုးကြီးမှာတော့ကနဲ့နာငါဖွေးလိုက်လိုက်တယ်ဒါပဲလေဒီရက်လက်တော်မှာဘာဖြစ်လို့လဲဟာမဖြစ်ရမှာလေငါလာကကြီးရှောက်တိုးပြီးတဲ့ကိစ္စနဲ့ပတ်သက်ပြီးမင်းရောက်ကမှလောင်းရမန်လေးရဲ့တတိဦးကျော်ကိုဖိုးစပြီးလမ်းခေါ်နေတယ်အေးမန်လေးရဲ့ဦးကျော်အောင်ရောက်လာလို့ရှိရင်ငါအလင်းကြီးအကုန်ပေါ်ပြီး420မိလို့ဆွဲစီခံရမှာအဲ့တော့မင်းဆက်ကိုမင်းနံအောင်ကပြီးနေခဲ့တော့ဘာလို့လစ်ပြီးယူရမင်းကောင်တော်တော်ထိကြအောင်ထားခဲ့လို့မလို့လားကွာမင်းနဲ့ငါနေရာအေးတူဘူးများလေကွာနော်အေးဒူမြဟလာအေးဟမ်ဝင်းစရာရှိရင်ငါတထေးသားနေလဲအရောက်ဆောင်မှုနဲ့ဝင်ရမှာဒီမရောက်တထေးသားနေလဲအရောက်ဆောင်မှုနဲ့မင်းမဝင်စရာဘူးကွာနော်နေလင်းတော့တခြားလူမဟုတ်ဘူးကွာငါအေးထဲမှာလာနောက်နေတယ်ဗျာဩဒုက္ခပဲဒီမရောက်မင်းမြွင်ဒီမငါမမုံနေကြည့်ကြော့ဟင်းရောက်မင်းမပုံနေအတူကြီးလှုပ်လာတော့မဟုတ်ပါဘူးနော်ဩမင်းရလဲကွာမပုံနေအတူလှုပ်လို့မမရတဲ့ဥစ္စာအဲ့ဒါသတိသမီးကေစီနဲ့ပေးစားမဲ့သတိသားမင်းပေါ့ဟုတ်တယ်လေကွာဒီမှာငါလက်စုပ်ကိုမင်းစီမှာတို့လို့အဖိုးကြီးကမင်းကိုနေလဲမှန်းနဲ့အိမ်ကိုခေါ်လာတာလေကွာဟာဒါနဲ့များကွာမင်းပေပေးစားတဲ့ကေစီယူလိုက်ပြီးရောဟာအဲ့ဒါဇလန့်ရိုးစင်းစင်းဖြစ်သွားမှာပေါ့ကွာဒီမှာရောက်ရှင်းနေတာကိုရှုပ်အောင်လုပ်ပြီးတော့မှပြန်ရှင်းတာပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်ကဲအဲ့တော့မင်းအိမ်ကိုပဲလိုက်ခဲ့တော့နော်ဖြစ်တဲ့များပြဿနာအားလုံးငါတောင်းဝန်ယူတယ်ကွာမင်းကလေသိကြရနော်ရောက်သိကြရတယ်ကွာလာအဲ့ဒါဆိုပြီးရောအဲ့မှာပေါ့မင်းကဲငါတို့ရဲ့ဒီအားလုံးငါထောင်ကလွတ်လာတဲ့အထိမ်းမှနေတဲ့အုံဝဲခံကြတယ်ဒီလိုအားလုံးမချီမဆန်အဝါပြက်ဆက်ရတောက်ကြစမ်းဟုတ်ကဲ့ကျွန်တော်တို့မချီမဆန်အဝါပြက်ဆက်တော့ပါမယ်ဟဲ့ဟေးနေရောက်နေရောက်ကွာမင်းတို့အားလုံးကြည်စမ်းလာမစိုးကြပါနဲ့ထောင်တွဲတယောက်နေတဲ့စီဝိုင်းချုပ်ချုပ်ကြတဲ့အတွက်ဝင်းနေတဲ့အထိမ်းမှနေတဲ့အားလုံးတို့ကနာစိတ်ကနာတော့ပဲဆက်ရမယ်တော့ကြားလားဟုတ်ကဲ့မချိမဆန်အဝအပြဲတူကနန်းစိတ်ကနန်းတော့ပဲစားရတော့မှာအေးကောင်းပြီကဲ Cheers Cheers မ
ငါထောင်ထဲဝင်နေတဲ့အချိန်တွင်းမှာငါရဲ့အဖေဒူမေဝက်အကိုကြီးကိုမေခောင်ရဲ့အချိန်ဒီဘလို့ရှိလဲဆိုတော့ငါ့ကိုပြန်ပြီးအစီခံတာလူမှုရေးစီးပွားရေးအားလုံးကောင်းပါဆရာအားလုံးကောင်းဟာအားလုံးမကောင်းလို့အခွင့်အရေးရကြလို့အပြည့်ရှိပါလို့တေချာမှားတာနဲ့မင်းတို့ကွာသူမရှိမှအမွေဆိုင်ပစ္စည်းအားလုံးငါရမှာကျွန်တော်တို့လည်းနေရှိသူရဲ့အပြည့်ရှိဖို့ကြိုးစားပါတယ်ဆရာကြီးဒါမဲ့အိမ်မှာရောက်နေတဲ့အပလာနှကောင်ကဝင်ဝင်ရှုပ်နေလို့ပါဟုတ်တယ်ဆရာကြီးအဲ့ဒီအပလာနှကောင်တထွေဘလို့စီုံထားလို့မသိဘူးတထည့်ကသူတို့နဲ့ကောင်အရမ်းပါစားပေးတာပဲဟာဘလို့ပါစားပေးကွာအဲ့ဒီထိမ့်ပြောင်းတထည့်ကိုအပြည့်ရှင်းဖို့ကမင်းတို့ညောရဲ့တောင်းဝင်ပဲဟောမစောစောစီဘယ်တဝေထိုးပြလာကြပြောဟမ်ပန်းကြီးလည်းလှလာရတာဘလို့ကတထည့်ဟာလေတတိယအတွက်အမှတ်တရလက်ဆောင်ဆိုပြီးတော့လူတယောက်လာပေးသွားတာ။အော်ငါ့ကိုကြီးညိုလေးစားတဲ့တပည့်တယောက်ကလာခရော့သွားတာဖြစ်မှာပေါ့။ဟာပေးပါပေးပေးပေး။တတိယကျွန်တော်လမ်းလျှောက်ထွက်လိုက်ပါမယ်နော်။ Okay okay တော်ရတော်ရ။ချမ်းချမ်းမမ္မာချမ်းချမ်းတလာဘီယန်ကစင်းမီဟဲ့ဟဲ့လူမွဲရီကမနေခင်မီသေးပြတော်မီဗျ။ဟဲ့လူမွဲရီလည်းမနေခင်မီတဲ့ပြတော်မီဗျ။အင်္ဂါတချင်းတွေပါလေဆိုလို့ပါလား။တချင်းဆိုရဲဆိုတော့တငယ်ပြန်ကြီးလို့။အဲမဟုတ်မဟုတ်မဟုတ်ပျော်လို့ပျော်လို့။ရဒါတတတဲ့အင်္ဂါအမှတ်တရလက်ဆောင်။ဖဲနဲ့လှလိုက်တာအရင်ပဲ။အော်ပြတဲ့လူရဲ့နှလုံးသားလည်းအရာအရာကိုလှတယ်လေ။ဟာပဲညံသူပြီးပါဟိုဟိုအင်္ဂလက်ဆောင်ပြီးသားပါဟာဖီဟန်နီးရဲ့ရိတ်ကယူရှင်နေသေးပြီဟိုဘယ်ရှိလဲညောင်းစောဘီစီဘီစီဖြစ်ဟမ်အင်္ဂလက်ဒီပန်းကြီးကိုတတကိုဘာသဘောနဲ့တော့ပြရမလဲဟမ်ဘာသဘောမှမဟုတ်ပါဘူးကွာဟိုငါသမီးကဟိုပန်းကြိုက်တယ်လို့လေအာငါသမီးတို့ဒီပန်းကြီးကိုသွားပေးခိုင်းတာအင်္ဂေဟေးသာသမီးမျက်နှာပြအောင်တော့မလုပ်ပါနဲ့ဗျာတမက်နဲ့ရောက်ခမကျွန်တော်ကပြန်ပြီးစုံမရမယ်ဆိုရင်လူကြားလို့လည်းမကောင်းပါဘူးအေးပါကွာနောက်ဆုံးငါဆင်ရင်ပါမယ်မေရှင်ယောက်ဒီပန်းကြီးကိုနှင်းမလေးသွားပေးလိုက်ဟုတ်ကဲ့မေးအဲ့ပန်းကြီးကဘာလို့မမလေးကိုပေးခိုင်းလိုက်လို့ဟုတ်လားโอเคငါတော့ပြေးပြီနော်ဟုတ်ဟုတ်ဘယ်လိုလဲဘယ်လိုလဲဒီလိုကဘုံဝင်ကြီးကဘုံတော့ခဲ့ရတယ်ရှာလို့ဟုတ်လားဟုတ်ဟုတ်哦巴薩米奇羅塞涅尼亞加的牛的貓射射射的哦朱巴基地耶你媽我姑娘要查查你阿嘎拉的牛的你蒙地的你老講搬飛子的飛呀嘿嘿嗯好嗯好哦你這來的弟弟耶哈မိုးမွားတကြမင်းပန်းကျက်ချရတဲ့တူလေမိုက်တယ်ကောလို့ဟိုပန်းကျက်တယ်လေချင်းမပါလေရနေအဲမိုးဘွားဇာမင်းကျင်းချရဲ့ပန်းချင်းပေါ့နော်တထင်းမင်းဖွန်ကြောင်တဲ့ပန်းချင်းဟဲ့အချိန်မချိမဆန့်ပေါ်စံကြားရမလဲဆိုတော့မင်းဆောင်ကြီးအဲ့ဒီမူလာအရင်အစိတ်ပြန်တချက်ထဲနဲ့ပွဲချင်းပြီးဟောဟိုကွာမင်းတာနေလေလားရှိပါဗျာကြမ်းကြမ်းမှမှာပါပဲဒါပေမဲ့ဟာဒီကောင်တစ်ခါရိုက်ရင် IC လွတ်တယ်ကွာမျက်စိကပြူရကြတယ်မှာจองๆๆเนี่ยဟာဘယ်နဲ့ငါသားကမျက်စိပြူပြီးจองๆๆมาလဲကွာငါသားကလीမျက်လုံးမျက်ခုံးကဘာကောင်းလဲမမီးနဲ့မျက်နှာမြင်ချိခင်ပါစီအတန်ကြာသနာပါစီဆိုရယ်စူတောင်းမြုံနဲ့ပြည့်ရုပ်မျိုးကွာအင်မတန်ကြည့်ကောင်းနေကောဟေးမင်းသားအင်မတန်ကြည့်ကောင်းတယ်ကောင်ဟုတ်လားအေးကောင်းငချင်တော့လဲကိုချင်းပြီမပေါ့ကွာဟေးက
ကိုငချင်းကိုချင်းနာမဟုတ်ငါသားဒီမှနေတော့လေကောင်းမလေးကငါသားနာမဝိုင်းဝိုင်းကိုလဲလို့ဟုတ်လားဒီမှာတော့ကွာငါသမီးကသူ့ကိုတော့ပေါ်လီဆိုပြီးတော့မနှဲဖြောင်းမြတ်ထားရတယ်အေးဟာမနေ့သားရဲ့သမီးရဲ့ဆွေးနွေးအောင်ရန်ကုန်စင်ကြံလို့ကွာဟာမန်လီယာတတိနဲ့ရန်ကုန်ကတတိနှစ်ယောက်ပေါင်းပြီးငါ့ကိုလေလံမှုနဲ့ဝိုင်းတမာရဒုက္ခပဲလေအမေရေတော့ဟာမင်းကလည်းလှုပ်ချလိုက်ပြန်ကွာအဒီကဒီမှာတကယ်နေလို့မဖြစ်တော့ဘူးကွာဘာဖြစ်လို့လဲဟာမန်းလေးကမေးအဖေဦးကြောင်ကြားနဲ့ရန်ကုန်ကတထင်းဦးကြောင်ကြားဖုန်းဆက်တာအခုပဲငါ့ကိုလည်းအင်တန်ကြီးကောင်းတဲ့ကောင်းနဲ့အင်တန်ကြီးကောင်းနဲ့ဆိုတာတော့တော်တော်နီးစက်တယ်ကွာဒါမှမဟုတ်သားရဲသမီးရေးဆွေးနွေးရအောင်လေမင်းပြန်ရန်ကုန်ဆင်းလာတော့ကွာဟာငါ့ဘေးဆင်းလာတော့လေဘာဖြစ်လဲကွာငါတော်လုံးရှိရတယ်ဟေ့ငါ့ဘေးကတောင်းရှိတခုခုဖြစ်လို့ရတော့เนาะမင်းကောင်းပေါ်ငါအကုန်ပုံချမှာဟာပုံချကွာမင်းရလေညီယောဟာဟာခင်ဒီရာလေးနဲ့မသေးခင်ရိတ်ခါယူနေလူဖာရှင်အချင်းနဲ့ငယ်ရုပ်တွင်တတင်ဆမ်းပြီးအချစ်တပွဲတော့မွေးနေချင်တယ်ကွာမကောင်းရဲ့ကြော်မှာတောင်းတာကတော့ဘာပဲဦးချောက်ပဲကြည့်လို့ဟိုဘောအမေရတဲ့တိုင်းကကြံနေတာဟောရဟာငါ့ဘယ်ကြံတော့လဲဟာအဲစဉ်းစားလေမင်းမပြေအဟိုဖတ်စမ်းဦးဖတ်ကလားအခုဖတ်ကလားအာရဲတခုဟမ်အပြင်းနဲ့တရဲတခုမပြင်းနဲ့ဟမ်အော်ဟမ်တက်တာတော့တရဲတခုဆိုတော့မင်းကိုတော်တော်ပါအဲဟုတ်ပါတယ်ဒါဒီပြဿနာကြီးတော့ခိုးလာဟာရှားပါကွာနေသမောင်မင်းကဘာလို့အဲ့လိုတခုရင်တခုရင်ကြမ်းရလဲဟမ်တရီကနောင်မိတ်မယူဖို့ပြဿနာနေကျိတ်စုနေတာအဲ့ဒါနောင်မိတ်မမယူအောင်လို့သူ့ပြဿနာနေတော့ခိုးလာတာဟမ်အော်ဒါကြောင့်ကိုချိန်တန်ကြတိတိနေစမှာဟိုရှင်းတော့ပြီးစုပေးမယ်နော်အမငါလို့ဒီနာဝေစုမဟုတ်ဘူးဘာလို့ရှင်းပါလို့ကျင်လာမင်းစီရချစ်ကိုလို့ကျင်လာဟိုကျုံလုံးကြီးနေမင်းကောင်ချစ်တယ်လို့ပြောပြောခဲ့တယ်မှာအမဘာလဲမပြောဘူးလားအေးမပြောရင်တရဲတခုဒီမှာရှိတော့ငါပေါ်လိုက်ပါငါပေါ်မှာရှင်းရှင်းတော့လူတစ်ပါးတော့ကရောက်နေအနိုင်မကျင်ပါနဲ့အော်မင်းညာဟောဒီကောင်ချစ်ဒုက္ခတွေရောက်နေကြတော့မင်းကိုကြီးမစားဘူးဘာလားကျွန်မတော့ခွင့်ပြုပါရှင်မတော့ရဟောဒီရှင်မမဲပုံကြီးတဲ့ဟိုမင်းရဲ့အသေးကြအချစ်မဲတပြားမထည့်မရင်ဘဲမုံတော့ရအောင်တာပဲ။ဟိုရှင်ကအရင်နဲ့မဲဆွယ်နေတယ်ဗျ။ချစ်တယ်ဆိုတာလွယ်လွယ်နဲ့ပြောလို့ရမှာမဟုတ်ဘူး။ဟာလွယ်ရတဲ့ခက်တိုင်းနားမလဲဘူး။မပြောဘူးလား။မပြောရင် online မှာနော်။ online မှာ online မှာတရားတော့ဟုတ်။ဟေး။ကျွန်မငိုပြလိုက်မှာနော်။အေးမင်းလည်းချစ်တယ်လို့မပြောငါလည်းတကယ်ဟောမှာနော်။ချစ်တယ်ချစ်တယ်။ဟုတ်တယ်တကယ်ပြောရလား။မကြလိုက်လို့အဲ့နောက်တစ်ပတ်တော့ပြောအောင်နော်။မကြလိုက်လို့ဆို။ဘယ်မဆိုပါဘူး။ဘူဂျန်ဂျန်မောဂျပန်ကားလေကွာစီးရတဲ့ကိုမရှိဘူးဖက်စစ်ဂျပန်ပြီးလို့ဝင်စားလာတော်တော်သိစက်မာလူလေးရွှေသွေးHey, ma! Hey, mama! Ma! Lule! Shui Lui!
မအေးမေးကလေเฮ้ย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 เฮ้
ဲ့ဟင်ဟာတိုက်ဘယ်လိုညသာပြုစားအောင်ညနေပြန်ယူဆိုးတင်လိုက်နော်ဟုတ်နှားဆန်းကပြောတော့မင်းကပါဟုတ်လေဟုတ်သားပဲဖျက်ရဲပဲကောက်ရငါတငယ်ရင်ကအလုပ်ကိစ္စနဲ့အပြင်နေပါရင်သွားရင်သွားမှာအဲ့တော့ကားထဲမှာစီမရှိဓာတ်စီပဲဖြည့်တော့နော်哦ชวยตําเลียกว่างาไดรเวอร์โหပြောတော့မင်းကလည်းမင်းအဖွေရောက်လာတယ်လေဟိုရောင်မားတွေဟုတ်ဖြစ်နေတာမင်းဒီကောင်သိလူမလိုက်နေနော်လူလိုက်ကိုခွာစီးသွားလိမ့်မယ်မင်းကလည်းသိဖိဟောင်းနေပါနဲ့ကွာတော့じゃငါတမက်လေးဟိုထွက်ပြေးတော့ဘူးမကွာဟဲ့ဆက်ကြအောင်တော့ကြတို့သားကနေထမင်းလက်စုံမစားတော့တော်တော်ကြပြီကွာဟဲ့ชวยตําเลียกပါเดี๋ยวมีเนี่ยงาเนี่ยก็ทมิ้นตะไว้เนี่ยดูซ้าหลุไม่ผิดพูนะดูเลยเนาะทีนี้ก็เจ๊งสิอลิงบ่ไปไอ้เช็ดดิก้วยกูว่ะโหตะนี่เนี่ยถั่วปีละอกางซะกว่ะเฮียเมแค่ดิดิมีซ้ํามากว่ะเนาะมาเมงาเยอะเยจีจีไปแล้วมีสินจีก็เลยหอบไปแล้วเฮียอะกูก็มีสินจีก็มาหมกหูทมิ้นตะไว้เนี่ยอูดูซ้าอ่ะมาอะกูนี่หึบ่บ่อย่าทมิ้นซ้ําเหมเด้อ๋อเอ้ยว่ะลาๆๆลาแกมั้ยลูกห่าวมาทมิ้นซ้ํากูขอดิบ่รู้ลงมั้ยမင်းငါလည်းတူသွားမယ်ကွာမင်းငါပြောတာလိုက်ပြောငါလုပ်တာလိုက်လို့ဟုတ်ပြီလားကဲလာစမ်းမကွာမင်းနေတာဟဲ့ကောမင်းက driver ကိုတော်တော်ချစ်နေတယ်ပေါ့ဒူးနေရဒူးတော်နေရတော့မဆက်ဆံဘူးဘယ်နဲ့ကွာထူမိုင်းထိเฟเวอร์กูขอละเมย่ะละกว่าตรุกิกะดุกะเนี่ยไม่รู้หรอกกูว่ะมาอลุชินเนี่ยอลุกะมาด้านหนูเยอยู่ฉิกินเลยจ้ะสิทธิ์ท้านน่ะโนไปสิว่ะแกงั้นตะบะซ่าอืมพอละตะมี้ละละคันท่องดิเฮ้ยมันยังมันยังไม่หมดล่ะยูจิโอ้งชาวเหมซ่าอยู่ดีกว่าโอเคโอเคมาซูอ่ะ
ားပြင်းနေပြီးတော့ဇွန်ကြီးနဲ့စားတာဘေးကပန်းလုံးပြီးဝိုင်းပြီးလာအောင်မရတယ်ဇွန်ကြီးကမြည်သေးတယ်လေကွာဟေးဘောင်းဟမ်အာသမင်းသားနဲ့ရင်းအောင်ဆိုမိနေပြီလားအမလေးဆောဘယ်သေးရောမှာဟောခမမင်းကိုအကြောက်လုံးမျိုးရောင်မရောင်ဖြစ်ကုန်ဒီမှာရောက်မင်းစီးနဲ့ကန်းနဲ့နေစီစီလိုက်လေမင်းရောက်တော့မှစီးကန်းကလနာကြီးနဲ့ထမင်းစားခိုင်းဥလောဆိုတော့ကွာငါ့ကမလေး तू စိတ်ချမ်းလာလို့စားပါစီကွာဟုတ်တယ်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 ဆွဲပြီဆွဲဒီလာလို့ပါခေကငါမျက်စိနဲ့ကငါအိတ်ချင်းနဲ့မိတ်ချင်းပဲမင်းတို့ပါလဲဆိုင်တလာလို့ပါဒီမှာဒါယူဝိတ်ချင်းနော်ဒါလာလို့ပြန်ပေါ့ပေါ့ဆိုရရဲကျွန်တော်မျက်စိနဲ့ကျွန်တော်ဟောက်ပတ်ဖြစ်တာဘာမှပြဿနာမရှိဘူးအကဲညာအင်းမီခဏခဏထားလို့ပါလို့ဟောဟိုစီးရှင်စီလေအဲ့စေးတောက်ထားလို့စီးခဏခဏထားသွားနေရစီးရလဲဘာရှင်တယ်မမေးနဲ့အေးလေအကဲလေစီးရှင်နေမဲ့တူတော့မထူအောင်တမန်နဲ့ရောက်မှညာလုံးတော့ထိုင်စကားပြောပါလားထိုင်တယ်မစိုးအောင်နေကြတယ်လာပါအအင်းအရင်ကနေကရှိလိုက်တော့ငါကားလာမမေးနဲ့ငင်းရတယ်အဲ့လိုမဟုတ်ဘူးနဲ့တူတယ်အလဲခွဲလေးနဲ့ဟုတ်လားဒီပါဒီပါအင်းဂျီလာကိုရတာတောက်ပြီးကြိုက်တာပါသူတို့တရားဝါမကြိုက်ပါဘူးဟုတ်လားတမီးရမေးတော့ပဲအင်းကပေးစားလို့ရ။ဩအဲ့လိုလို။ဒီမှာလေအယုံနဲ့ဘူးမှမပြိုင်ဘူး။
ไอ้บ้ายาซะเน่แม่บาลูโอ้ปั้นปั้นมาไปอ่ะเออก็บาเทรี่ตะมีปั้นมาไปเต้ยซะแม่กว่าฮะอเมยูเน่ฮิ้นโอมาอามนาแม่อลูเน่เน่ชั่วเป็ดเน่ชินดิฮะล่ะဒီမှာရောက်မင်းတို့ living dead ဆိုဒူးရင်ဝဲကုတ်အီတင်ပဲလို့ကောင်းမနေငါသမီးနဲ့တူသားတန်တာဟမ်ဟုတ်ပါတယ်ညီကျွန်တော်က living dead ဆိုဒူးရင်ဝဲကုတ်အီတင်ပဲလို့ကောင်းမျိုးပါဟိုဒါပေမဲ့ကျွန်တော်အငဲ့သမီးဝင်မဲ့လို့ချက်တာမဟုတ်ဘူးကြာဟိုကျွန်တော်ရင်နေရတယ်မေတ္တာစင်မေတ္တာမှန်တယ်ကျွန်တော်နန်းစလို့ချက်တာဆရာဒီမှာအမှန်ကန်လေအကြံပန်းလေးလာလုပ်နေမင်းရတဲ့တလားသားလေးငါသမီးဖနှက်တရားဖို့တော့မရှိဘူးကနားလေဟမ်ဟာဒီမှာဖနက်တရံဦးမပြောနဲ့နော်ဖနက်ဆိုင်တစ်ဆိုင်လုံးတော့ဝယ်ပေးလိုက်လို့ရတယ်ဟေးဒီလောက်တော့ငွေစကားပြောနေဒီမှာအငဲ့တမျိုးဘယ်လောက်နဲ့တင်တော့မလဲ9000လား9000လား9000လားဟေးအေး9000 9000 9000 ဆို3500ကောင်းပြီတပတ်တွင်းမှာအဲ့ဒီ3500ကိုမင်းဆွမ်းဆန့်မင်းရှာပေးနိုင်လို့ရှိရင်မင်းငါသမီးနဲ့ပေးစမ်းမယ်3500ဟုတ်ကဲ့ဒီမှာအဲ့လောက်ငွေလောက်ကတော့လေပြင်းတော့ပြင်းပြီလေပြင်းပါဗောမင်းကဒရိုက်ဘာငါပြင်းမဲ့ပါဘူးဟင်လာနော်နေရရေဝတ်တိုက်ပြီးအသေးရိုက်တာကိဒီအာမကိဒီဟာအဖေဘယ်သူ့အကူနဲ့သိန်းကားလေးချပြီးလို့ပြောလိုက်တာလေအေးငါလည်းမခံချင်သေးနဲ့ပြောလိုက်တာကွာအခုအဲ့သိန်းကားစေကိုငါဘယ်လိုရှာပေးရမှန်းမသိလို့ငါမင်းစုလာပြီးတင်ချင်တောင်းတာဟောမင်းကလေစီမံကိန်းချတဲ့နေရာမှာလက်ဘရောင်းတောင်းလို့မြေစုံစီမံကိန်းတို့တောင်မှမင်းကတနာတယ်ကောင်မလားငါစီမံကိန်းချလိုက်ရင်တလို့ရဲ့ကြီးပဲဖြစ်နေလို့တနာတယ်လို့ပြောတာဟာမင်းကသိန်း90ကြီးများတာအောင်ဆိုငါလည်းမရှာတတ်ဘူးကွာဟာအခုရရှိတတောင်းမလုံးကောင်းကောင်းပေးပြီဘူဒါကြီးကိုအချင်းဖန်ခိုင်းရမယ်ကြာဒါရောဘောကွာအဘယ်တည်းသိင်္ဂါးလေလို့တတလီဖွဲပါအငက်ကဖွဲအတူလေးပဲရှိတာမို့လုံလုံးကြီးကုန်ပေါ့နောက်ဖွဲပြန်ပြီးဒါပဲပါခက်တာမို့တတလီရဲ့လုံဖို့တာအေးဟိုဒါဘီနဲ့လုံလုံးစီတို့အန်ကင်းမှာပတ်စံနေတော့သွားပါမယ်အမဒုက္ခပါပဲဒါနဲ့သိင်္ဂါးစံမရအရှိတ်ခွဲမှာကဲကဲနေတတနာအလောက်ခင်လာကြပြီတခါမှလည်းပတ်စံမချီဘူးပါဘူးကဲကဲဟာဟာဒုက္ခပါလေဒုက္ခလေမူမူဝိုင်းတတာလေးဟာမူမူဝိုင်းနဲ့စကြလဲမူလေးအငယ်မှာမူမူလေးလာပြီမူမူဝိုင်းကိုကြီးအငယ်အကြံပန်လုပ်ကြုံမယ်အငယ်ပဲကြံပန်လုပ်ကြုံတော့တိတ်ပါတိတ်ပါတတာလေးရဲ့မူမူဝိုင်းနဲ့မူမူဝိုင်းရအောင်ကြံပန်လေးလုပ်ပေးပါကဲကဲနော်တတာကျေးဇူးမမေ့ပါဘူးကဲကဲနော်စိတ်ချပါတတာလေးဟဲ့တတာလေးအတွက်ဆိုရင်လေကဲကဲကအယိုးကြည့်ကြည့်အေးခံခံခဏပဲကွာဟိုမနေ့ကပဲလေဘန်းကိုလေအလုံးအကုန်တော့လွှဲလိုက်ပြီကွာအဲ့ဒါဘာပြဿနာပဲကွာဟိုငါလေးဘီလက်မြေအိတ်ကြီးလေတခုစင်းနဲ့ရမယ်သူမင်းစီကိုလာချီရအောင်ကွာဒီတိုင်းစလုံးမဖြစ်ဆောင်ဘူးလေသိန်းငါးစုမန်းလေးလေးပြန်ကြောင်းမှာကွာဟိုမင်းတိတ်အခက်ခဲဖြစ်နေဆိုတော့ဒီလိုလို့လေအေးငါ့ကိုတခြားနေပြီးတော့အတိုးနဲ့ချီပေးမယ်အတူပေးပြရပါကြပါ။ဒါကြည့်မယ်။ဒါကြည့်မယ်။ရအောင်ပါနော်။ရပါတယ်။ရလို့ပြရပါ။ဟုတ်ကဲ့ပါနေ။အေးကောင်းပါစေ။သင်္ဃာရရ။ဟေးဟေးဟေး။ခုနကကျွန်တော်ပြန်အကဲစီက390လာချိဝါကိစ္စ။အေး390ကဘီလက်နေအေးဒီသခိုးစင်းနဲ့ရလို့မဟုတ်ဘူးနော်။ဟမ်စေးไก่มาလေးခင်းသူတော်ဘုံကြောင်မလို့လာချီးသွားတာဟေးဟုတ်တယ်တော်သိင်္ဂါးတယ်လို့ဘာလို့အငယ်ကိုမပြောတာလဲဒီမှာတတကိစ္စလည်းအငယ်ကိစ္စပဲလေဟိုအငယ်တလားအတွက်မှာသိင်္ဂါးဆယ်ရရရှိတယ်တလားတော့ဆောက်ငွေလေးသိင်္ဂါးဆယ်လို့တော့တလားတော့ဆောက်ရမှာလားအငယ်ဘယ်ပစ္စည်းလဲညှို့ထွက်အောင်ထွက်အောင်ရနေလဲဟာโอ้เอองเกปัญไฉนเนี่ยซีเรียสอุตส่าห์อย่างนี้โหตะมี้นำแมะช่วยเปี่ยงไปพี่ตัวนี้ตะตาเอ้โหตะตาตัวนั้น390ย้ายเนี่ยสุดาตะตาเอ้ตะตาโหเอองเกชีอ่ะ390ย้ายเองเอองเกตอกหน้าพี่จะไปเอาเนาะหึงาขี้บ่ายเองตัวนายอยู่โดมานะบ้าอมวยอ่ะอารมณ์ตุตะมี้นำแมะเนี่ยช่วยไปได้คนล่ะฮะตุยจ๋าเสียระบ่ถိတ်เปี่ยงไม่ข่องเองအဖေလူမေဝဲကြောက်ကိုအမွေခွဲမပစ်ကြတယ်
ခမည်းသမီးနာမည်နဲ့အဝင်လွှဲပလိုက်တာကျောင်းမတိဝတ်နေလားဒါနဲ့စကားမဆက်ကျွန်တော်တို့ဝေစုကိုရအောင်မလားဟင်းဘာကောင်းလို့ဝေစုတောင်းတာတော့မဟုတ်ပါဘူးအာစီဝေစုရမယ်ဆိုရင်ဒီညူညူမြတ်မြတ်လေးတော့လိုချင်ပါရဲ့အာစီနေလို့ရတယ်ညူညူမြတ်မြတ်ဟုတ်လားငါကိုရလားမင်းတို့ဝေစုရမှာပေါ့ကွာအဖိုးရုပ်အပြည့်ရှင်းပြပါဆိုတော့ဟောပလာနဲ့ကောင်ရှောက်နေလို့တဲ့အခုတော့ဦးမင်းကောင်ရှင်းပြလိုက်လကားပဲဆရာကြီး तू တမီးဟိုကရှင်းပြမှရတော့ဟာကတော့ဘာလို့ तू တမီးဟိုပြပန်းကမရှင်းနေပါလဲအဖိုးရုပ်ပြန်ပြီးဆိုပြီး तू လည်းပဲကြာငွေတော့ပြီးရောပေါ့ဟာကောင်းလိုက်တဲ့ idea အစီဟာတဲရုံးလို့မင်းတို့ဆရာကြီးကဆရာကြီးဖြစ်နေတာပေါ့ဘင်းရောဟာဟဲ့ဒီမစေကြဘလို့ငါပူပြီးတော့လာကေစင်းနဲ့ထောင်းတာမှလည်းတော့အောင်ပါဘာမှမင်းရကေစင်းနဲ့ဆိုငါတတလေးတဆာလေးရှင်အမေဦးလည်းပါဆိုရင်မမကြီးကိုပြန်လို့ပဲဒါကဘူပါနဲ့ပေါင်းနေဒါပေါ်လာတဲ့ပိုင်းသားတွေမှာရှင်တာအော်မင်းရောက်တာနဲ့ပူပြီးလိုက်ပါမယ်ဆိုမှာပဲတကယ်တော့တကယ်တကယ်ဆိုတော့ဟောတာပါလေမအမင်းရှာပါလေအောင်လေတာတာလူတွေလည်းပါတယ်ဗျာတားလေတားလေဘုံမျိုးဘုံမျိုးလေဖေးတော်တော့ပြီဘယ်လိုလဲတားတားလေ350ရှာလို့ရလာပြီဒီနေ့ဟင်း350ဟိုရပန်းတော့စောင့်မအောင်ဆိုဒီမှာပဲဒီနေ့ကအလုပ်ပါတယ်လေအဲ့တော့သူ shopping ထွက်ကြမယ်shopping ကုသမှာလားဟုတ်ပါတော့ကုသမှာပေါ့အဲ့ဆိုတဒါနောက်မှသွားရှိုင်းလာအောင်ပဲတာမီကျန်ကျန်မမကျန်ကျန်တာတာဘေးရန်ကစီဟေးဟေးလူမွဲတွေကမလေးကင်မီအသေးကြောင်ကြီးဟွာဟိုင်းမမကျန်ကျန်တာဘေးရန်ကစီကတာเตชะดาโรดะเนเกตีเมงาโมล่ะเนเปตะเทอูเมงางารุเปียงเปซ้วยทายชิมะชินเนงารุเปียวเนไตมะลุยตีตวามะจ้าล่ะเนเปวูงาเรางาอะติชะชุติ้งงาเราเนอะคูงารุเปียวเนเลขสาอะไต17นายติติมาลาฤเลขสาเปียวเนเตชะไลมะฮอฮอเบเกဒီမှာရဲသွားတိုင်လို့ရတော့လေနေဖေကိုအရှင်လက်လက်ရေခွဲအသက်ထုတ်အချောက်လမ်းပြီးတော့အမောက်ကြိတ်ပြန်နားလေလားအမဒုက္ခရယ်ငါတို့ရဲသွားတိုင်မကောင်းလားသူတို့ကဒယ်ရီကိုရေခွဲအသက်ထုတ်အချောက်လမ်းပြီးတော့အမောက်ကြိတ်ပြန်မာတယ်ကဲဘာလို့လဲဟိုဒယ်ရီကိုအမောက်ကြိတ်ပြန်မဲတယ်ဟမ်ဘာဘာစိမောင်မို့လို့လေဟာအရေးတယ်ဘေးစိမောင်မှာလဲပြင်းပြီးဆွဲသွားတာဟာဒယ်ရီကို9000နဲ့အသက်ချွတ်3000နဲ့လာရွေးရမယ်တဲ့ဒါဆိုရင်ငါတို့ညက်ကိုရိုက်ပြီးတော့ကေတိတယ်ကိုပြင်းပြီးဆွဲသွားတာဖြစ်ရမယ်ဖြစ်နိုင်တယ်ဟိုဒါရင်ဒီပေါ့ဟိုမမလာရွေးရမယ်လို့ပြောတာဒီမလေးစာတယ်လီဖုန်းပြန်ဖက်တီးပြဟောက်လိုက်တခါတည်းငြင်းကြသွားပါပဲ5000နဲ့အစ်စ်ချက်ချွတ်3000ဆက်ဆက်လာဖို့ဝေးပါဟောမင်းတို့တွေကသေပေါ်ကြီးသေနာစာတစ္စဘောက်လက်ပေါင်နေဦးကွာဟဲ့တတိပတိရလာပြီရိယာနဲ့မင်းစစ်ထပ်လိုက်ဟာပြောတော့ဟာဒီမှာကြည်စားမောင်ဘူးလဲဆိုတာဟင်နင်းမစကောလောင်းမှာဇောက်မနေတဲ့ကွာဘာနှဘူးတိုက်တူးနေတော့မင်းကွာညီကိုချင်းဒီတော့တော့မယုံမသိပါဘူးကွာခမင်းလေးကြောင့်လေအဖေလူမေဝဲတွေပဲဘာတော်မှလို့စမ်းမတော်တာဘာနဘူးတိုက်တူးနေတယ်သူကမလဲဘသူတည်တယ်ငတိမာဖို့အရေးကြီးတယ်မဟုတ်ဘူးလားဘေးကဟောခဏနေကြပါဦးကွာခဏလောက်သီးခံပြီးနေကြပါဦးသူသမီးလာပုံးမဲ့9000တန်းအသေးချက်ချုပ်3500ရမှာသူ့ပြန်ရှင်းဟာ9000နဲ့အသေးချက်ချုပ်3500ပြောနေသိနေတဲ့9000နဲ့အဆုတ်တော့မရဘူးနားလေတဲ့ဒီသမီးအင်းရဲ့တာတာဟာအမေတို့တွေလိုက်လာပြီဖယ်ရီရှင်းလိုက်ကွာအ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 
ตังเงินดีกันแต่จี้บีสุดแล้วเต็มทีบาสิกว่าช่วยมาสุดาแล้วซ้าเปลี่ยนยะนี่ตรุบาผีๆหน้าตาลิไม่เปียวเว้ยยีจีเอ๊ะหน้าตาลิล่ะตะคู่ผิดลูกบ่ล่ะอะหรี่เปลี่ยนเบ้ไก่กูกระบ้าไม่เจออูแล้วไม่เจ๋เว้ยกว่า เฮ้ย Henta, Luni, Shuizhe, Mimi. Hey, Tari, Taba, how much you go? Much about who had taken you to the big man? Very well. Hello, me, Julie. Menda, you marry what? Eh? Tigam Yoko and Avashi Bangawa. Harima, made me a pizza and Ada kneeling at Dima. Dima. Tamina, they found that the Tita, too. How dare Dima? Tamina, look at you. เออแล่นไหนมาเลยโอ้ตะคาได้เว้ยไอ้มันนี่เราเลยโอ้ยอมเลยตะมี้นี่มองอะไรตัวดิกูจองจ้าไปอ่ะถ้าไม่รู้เลยตอเรียบอกว่าเอ๊ะงาตะมี้นิ่งราเอ็มนี่รอหุดาเว้ยนี่น้องดูดิอ๋องาไม่เนี่ยเลยนี่ไม่ดูเลยหรอกงาดูเลยสอจบๆกันอ๋อแองเก้เบดูเลยสอยี้ไม่จีบหรอกดิมาแองเก้โหเต็งงาเราไม่กုံเลยเนี่ย เปลี่ยนไปเนี่ยแลทะเนี่ยแก่ๆเนี่ยจีซูตะคู่เด้เนี่ยดิปี้อ่ะดิอารมณ์เต็มหมดฉิไปแล้วจ่าบาดแกเฮ้เฮาเด้อครับอ๋อเฮ้ดาแล้วหุดาเว้ยเชื่อตะแม่เอ้งาบ่ตะมีไม่สิหรอกเฮ้ยครับจนว่าตะอูเลยอยู่มาฮะตะตาเลยจนว่าลวยพี่รู้ว่าไม่อยู่หรอกเนาะเฮ้ยอ๋อลืมอังเกรู้ จีนะบ่าเนาะจีนะบ่าเด้อกว่าจีนะบ่าเด้อกว่าเฮ้ยอ่าตะเกรอูลีรูอังเกรูอัตแตอยู่ห่ามาสะมาอจอชอเอ๊ะบ่ๆๆๆโหโหพยาธิตยายมาป่วยอยู่อ่ะแม่อัตแตอยู่ยောက်นี่บ่าอีเอ๊ะมาเว้ยพยาเนี่ยเตียเนี่ยเปียงมุไล่บ่าเด้อแกตะลีเบเกยันเกกูสิเข้ามาเล็ดตะนิมิโอ Ha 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 ha